يقول لي نسيت شو يمكن نسيت بيت من كنت يمكن يا ولد يا لو كان يوم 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 يكن كان سيمي ما شيء يجا ولا بيدي أني برمى جبوا لي ليه غني بني برمى وراني بورد سبب هو على حبيب ما أو أنا ما بيعرف إذا في عشرة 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 دوغرا زريا جينا دا جنو دو تجا بورما طب جينا دا شو بيا جينا شو بيا كون يا بيوي كون يا شي يا سي يا لا سابو دو شي بو نيرو نو كون يا جينا هاي و تمرا لو فور طبعا بورنا ما تين دا ويدا تمرا لو شاغرا جيم ميا غا لو طبعا بورنا بيا شن نه بيا شن نه ادو تما تين دا ويدا 30တော့သမထာအဲ့ပါရမီရ10ပါးရှိတဲ့ဒါနသီလအဲ့ပါရမီကိုတပါရမီရဥပပါရမီရပရမထပါရမီရလို့မြောက်ရင်သမတ်တင်သပါရမီရောဆိုပြီးပါရမီပြ30ဖြစ်တယ်ဓမ္မရာရင်းနဲ့ထူးခြားချက်တွေလည်းအဲ့လို30ဖြစ်တယ်အဲ့ဆိုလိုတဲ့ဘောပါဠိစာပေဗိရိကစာပေထေရဝါဒဗုဒ္ဓဘာသာမှာတွင်ကြီးတဲ့ချက်တွေစကလုံးတွေ30ခါတွေမှာပါဠိစာပေလွန်စောခဲ့တဲ့ပါဠိစာပေဆိုတဲ့ပါဠိစကားတည့်ရဖြစ်ပါတယ်ဆောရာရီဗုဒ္ဓဘာသာရည်သိထားဘောကဘုရားရှင်နဲ့ဘုရားရှင်နဲ့ကနောက်ဆုံးဘဝကိုရောက်လာပြီဆိုရင်ဘဝတွေမျိုးမျိုးရှိပါလိမ့်မယ်ဆိုတော့လေပစ္စည်းမဘဝဆိုတော့ဘုရားပြည့်မြတ်ဘဝသမာသမ္ဗုဒ္ဓဂေါရမရှင်တော်ဘုရားဆိုရင်သိတ္တတမင်းသားရဲ့ဘဝဒီလိုမှတ်လိုက်မယ်။နောက်ဆုံးဘဝဆိုဖះဖြစ်မှာဘဝကိုဆိုလိုတာပါ။ပစ္စည်းမှာဘဝိကဘောရိတရတသံဝဇဏတမာတုခုတ်စီဟောကမနံ။ပစ္စည်းမှာဘဝိကဖြစ်တဲ့နောက်ဆုံးဘဝဖြစ်တဲ့ဘောရိတတဖះလုံးတို့သည်မေရောရဲ့ဝန်းကိုသင်တို့ရဲ့မြတ်စွာဘုရားဆိုရင်သိတ္တတမင်းသားဒီမေရောမာယာရဲ့ဝန်းကိုသံဝဇဏတတရိသံပစဉ္ဉံရှင်ပြီးတော့မွေးတယ်ဟောပရိသန်တွေယူတယ်ဘယ်ရနေဘလူဖြစ်လာမှမသိတဲ့လူမျိုးမဟုတ်ဘူးမာတုကုတ်စီယံပန်လင်ကေနနိတိဒိဋ္ဌာဘိမုခဟောလကဏအမိရဲ့ဝန်ထဲမှာလဲဒုတိယအချက်နှစ်နှစ်အမိရဲ့ဝန်ထဲမှာပြိတ္တန်နေယူနေတဲ့အခါမှာပလင်လေးနဲ့ထောက်ဝဲပွက်ထိုင်ပြီးတော့အမိရဲ့ရင်ဘက်ကဘိုက်အပြင်ကိုချိန်နေတယ်ထိုင်တဲ့ကလေးဘိမုခဘိမုခလောကဏံလို့ချက်လို့ဆိုပါတယ်ဒီမွေးတဲ့အခါမှာလဲထိတာရဘောဓိတတ္တမာတုရဝိဇာယနံမွေးတဲ့အခါမှာရက်လျက်ဖွာတယ်ဘသူမဆိုဆွဲထုတ်နေရတာအဖျားဖြစ်မဲ့ပုဂ္ဂိုလ်တွေတမန်ပုဂ္ဂိုလ်တွေနဲ့တမန်ပုဂ္ဂိုလ်တွေနဲ့တူမမတူတာဆိုတော့အဲ့လိုကြီးဟုတ်သလားလို့တော့မမေးနဲ့ပါရမီရဂျိုးကချင်းကဖြစ်နေတဲ့သူတွေနဲ့မမေးနဲ့မရှင်နဲ့ပေါ့ဒါတော့ယန္တူဒီကိုထိနန်းကိုလို့တော့တပီးသွားပြီအဲ့ဒါဆိုတော့အဲ့ဒီပုဂ္ဂိုလ်မျိုးစွန့်ခဲ့တဲ့အရာတွေကြည့်ပြီးတော့ကိုကဘာမှမစွန့်နေတဲ့သူကတော့လူဆိုတာဒီလိုပဲမွေးတာလေခြေထောက်ကဘာမှမပွင့်ခေါင်းကဆွဲထုတ်ရတယ်ဒီအဲ့ဒါလိုတော့မမြင်ပါနဲ့မတူတဲ့အရာကိုသမာဓိမို့တဲ့ဆိုတာအစိမ့်ဒီရောပဲမကြံစီရတဲ့ရဖရရမကြံရဇန်ရမကြံရကန့်ရမကြံရမကြံတဲ့အရာကိုမကြံမှန်းနဲ့ယူသွားပါလိမ့်မယ်ရင်းရင်ရဝမာတုကုတ်စီတော့နေကမနံပွားတဲ့အခါမှာတောမှာပွားပါလေကျင်စနပတ္တိသူပဋိဋ္ဌိတပါရဏံဥဒ္ဒရာဘိမုခဏံသတ္တပဒဝီတိခာရဏံကံတောသရုတ်တိတံအောလောကေတောတိဟနာဒနတနံမွေးတဲ့အခါမှာရွှေပြားတွေနဲ့ရွှေပြားတွေနဲ့နတ်တွေကခံယူကြပါလေနော်မွေးတဲ့အခါမှာမွေးတဲ့အခါမှာဘုရားလုံးမွေးတဲ့အခါမှာရွှေပြားနဲ့ခံယူတယ်မြောက်ဘက်ရက်ကိုကြည့်တယ်
မတက်လေးရက်ပြီးတော့မြောက်ရက်ကိုကြည့်ရအဂောဟမတမိလောကတသစ်တော်ဟမတမိလောကတဇစ်တော်ဟမတမိလောကတအဲ့ဒီစကားလေးကိုရှင်သိပ္ပမရည်ရင်တဲ့စကားသုံးကောင်အဲ့တော့ဖွားဖွားချင်းစကားပြောတဲ့ဘဝသုံးခုရှိပါတယ်မောတ္တဘဝမှာသူတွေကိုဆေးကုပေးခြင်းနဲ့ဆိုမဟာဩတ္တဝတ္တန္တရာမင်းကြီးရဲ့ဘဝမှာနောက်ဆုံးဘဝမှာလူမဲဆိုပြီးတော့ပြောတယ်အခုသစ္စာတမင်းသားရဲ့ဘဝမှာအဂောဟမတမိလောကတသစ္တောဟမတမိလောကတနတ္တိတဏိဘဝအယမဏိမဇာတိဆိုပြီးတော့ရင်းရင်းတဲ့စကားပြောတယ်ဘုံဘဝရှိပါတယ်ဘုရားရှင်စကားပြောတယ်မွေးမွေးဘုရားလောင်းဝေးပြီးပြီးချင်းစကားပြောတယ်တတ္တပရခွန်လန်းလန်းတယ်ခွန်လန်းလန်းတယ်အဲခွန်လန်းလန်းတယ်ဆိုတဲ့သင်္ကေတကိုကျွေးရကုန်ကြိုက်တိယုသူ့လေးအစတရားပြင်မဟာဝိဇ္ဇာဇေယျတော်တွေမှာနေကစားတင်မယ်ဆိုပြီးတော့အရင်သွားပြီးတော့ဝယ်တယ်နေကစားတင်မဲ့ပစ္စည်းလေးတွေထီလေးတွေထီပြူလေးတွေအကွန်တိုင်းလေးတွေသွားဝယ်တဲ့အခါမှာဟိုကပုဂ္ဂိုလ်ကပေးလိုက်ပါတယ်တင်းငုံနဲ့တင်းနာအင်္ဂါဘောရူဆိုပြီးတော့ဆ ਾਇ ုပ်ကလေးအကွန်တိုင်းဆိုဒီမှာသမောကြီးဣတိနံတဇောဩဒီနေကစားတင်မဲ့မှာဘုန်းကြီးတွေပေးရမတရားဟောမယ်အဝိဇ္ဇာပစ္စည်းသင်္ခါရနေကစားတိတန်တရာတီဗူတီဗူဆိုဒီမှာအရတ်တပွေသင်္ကေတဟိုစာမရိသမီးရဲ့ဒီကုတ်ကားဆိုတာဒါတိဋ္ဌိတွေကိုနှိမ်နေတဲ့သင်္ကေတခုနှစ်ရွက်ခုနှစ်ခုဖြစ်မဲ့အရာလေးရတနင်္ဂနွေတနင်္နာအင်္ဂါဘုဒ္ဓဆိုတဲ့စနေချာသာပရိဆိုတဲ့တနင်္နာကြာအင်္ဂါချင်းသေးတွေအစအဲ့ဒီခုနှစ်ခုသည်တတိတံဘောဇဉ်တတ္တဘောဇဉ်ကဘောဇဉ်တရားခုနှစ်ပါးလို့များယူဆကိုးကွယ်လိုက်ရင်ဣရဝါရဘုရားဘာသာနိုင်ငံအနေနဲ့အနိကစားတင်တဲ့အခါနာအလွန်လှပါလိမ့်အနည်းကစားတင်တဲ့အခါနာဘုရားရှင်မွေးမွေးချင်းအဲ့ဒီအကောဟမသမိလို့မြောက်ရက်လေးကိုဥတည်ပြီးတော့ခြေလန်းခုနှစ်လန်းကြွသွားခြင်းသည်အဲ့ဒီခြေလန်းခုနှစ်လန်းသည်ဘုဇင်တရားခုနှစ်ပါးရမယ်သင်္ကေတပါမြောက်ရက်ကြွသွားခြင်းသည်သဗ္ဗိဇ္ဇာညာဒီလိုလေးဆိုရင်တိယနာရနရနံရဲရင်တဲ့ဇာကကိုရွတ်ဆိုလိုက်ခြင်းသည်ဓမ္မစက္ကပုဒ္ဒနာဓမ္မစက္ကတရားကြီးကိုရွတ်မယ်သင်ဟောတော့မယ်သင်္ကေတတွေပါဆိုရင်တော့အနိကစားတင်တဲ့အခန္ဓာကလှပါပါလိမ့်မယ်။အဲ့တော့ဒီထေရဝါဒကနေသွေးဖြီးပြီးတော့မှအတတိကိုမျိုးပန်းကိုမျိုးယူကိုမျိုးကိုးချက်ကိုမှဓာရီဝင်ချလာ။ဓာရီဝင်ချလာကိုကနန်းနေဝင်လာ။အခုကကိုလည်းစဉ်းစားပေါ့။အခုပြောတဲ့အရာများဒီတိလက်ခံထကရစသည်အပြင်အခုပြောခဲ့တဲ့ချက်လက်များသည်ချမ်းကန်စပိတွေမှာပါနေတဲ့ထေရဝါဒသံဃာယနာ6ကြိမ်တင်ထားတဲ့စကားများသာလည်းဖြစ်ပါတယ်။ရှိစီတော့တတိယံပဒနဲ့ရှင်ပြီးတော့တရေယူတယ်တန်တေယူတယ်ဆောက်ဝဖွက်ခွေးထိုင်နေပြီးတော့အမိဝင်းထဲမှာနေတယ်ပွားတဲ့ကံမှာရက်လေပွားတယ်ပွားပြီးတော့တောမိုက်တောမတောနိုင်တာလေအရင်ကြီးရေကတောနိုင်တာလေပွားပါတယ်ရွှေပြားနဲ့ခံယူပြီးမြောက်ရက်ကိုမျက်နှာပြပြီးခုနလန်းကြွလန်းရရက်လေးမျက်နှာယူကြည့်ပြီးတေယနာဒနရနအဂောဟမတမိလောကတသစ္တောဟမတမိလောကတသစ္တောဟမတမိလောကတဆိုတဲ့စကားကြီးသုံးကုန်နတိတန်နိပုဏ္ဏဘောဘဝမရှိတော့ဘူးအယံမဏိမဇာတိဒါနောက်ဆုံးဘဝပဲသတ္တာရိနိမိတန်နိဒိသောဇာတမတ္တဗုဒ္ဓနံမဟာသတ္တနံဘိနိခမနမွေးပြီးတော့29နှစ်ပြည့်သူဖျားဆိုရင်သာလီသားတော်တွေတပါးမွေးတဲ့နေ့မသူသူနာသူတေဟံဆိုရင်လေးပါးရသူသူနာသူတိမြင်မြန်လဲဇွဲစိတ်တန်ဝေဆိုပြီးတော့တောထွက်ပါလေရတ္တဒဇမာရာယအရတ္တဘုရဲ့ဒဂွန်ဖြစ်တဲ့အကြောင်းဒဂွန်ဒီအရတ္တဘုပြောတာဒဂွန်ရဲ့ဒီသင်္ကန်းဝတ်လိုက်တာအရတ္တဒဇအရတ္တဆိုတာယန္တာရဲ့အဖြစ်အရတ္တဒဇကဆောင်းတာယန္တာရဲ့အဖြစ်ကိုဆောင်းနိုင်လောက်တဲ့သင်္ကန်းသင်္ကန်းလို့အဲဒါဆိုရင်အဲ့ဒီအရတ္တဒဇဆိုတဲ့စကားလုံးလေးကိုသင်္ကန်းအနေကစားတင်တဲ့အခါတိုင်းအခါတိုင်းမှာသင်္ကန်းတွေကိုသင်္ကန်းလို့တဲ့ကောင်းမြတ်တဲ့အရာတွေပါမြန်မာလူမျိုးဘုရားဗုဒ္ဓလောက်တဲ့အရာတွေကကောင်းမြတ်တဲ့အရာတွေဒါပေမဲ့အတူကြီးခေါ်ရည်ရွယ်ချက်လေးတွေနည်းနည်းလွဲနေတာလေးတွေရှိပါတယ်ဒါလေးတွေတက်လိုက်ရင်သိကောင်းသွားသတ္တငန်းလိုတဲ့အရတ္တတစ္ဆအဲသင်္ကန်းလိုတဲ့ကိုယ့်အိမ်မှာဖခင်အိမ်သစ်တက်တယ်ဖခင်ကမှအနေစားတင်တဲ့အခါမှာဒီလိုနည်းဟောပြောလိုက်တယ်ဒီလိုနည်းသိလိုက်တယ်ဆိုရင်ဒါသင်္ကန်းဆိုင်ဖွင့်ပွဲကြီးလုပ်လိုက်သင်္ကန်းဆိုင်နေနဲ့သိတဲ့လူတွေလည်းပြောပါတယ်တို့လေအေးဘေကူလို့ကနေယရနာမုန်းလို့ပြောတယ်သူတို့နားထောင်တယ်အရတ္တဒဇဘုဒ္ဓလောကလည်းဖျားပုံမှာသင်္ကန်းတိုင်းမှာဒီလိုပဲပြောခဲ့ပါလေအရတ္တဒဇ
ยานาเรื่องเด็กก้องยานาพี่กูสาวไม่เอียพวกกูตาดีสุดเลยกูน่ะพวกกูมีจิตอันนั้นกันทีวีเราตั้งงานชาติตั้งงานตู้เกจิมมิชิตั้งงานปีเกจิมมิชิได้ไปเจอหน้าคุยกับตัวอะไรไปเหยียดดารุสิยะยานาอีพี่ไปเราพยายามชิมประมาณที่เด็ดเด็ดแบบนั้นตู้เด็ดตู้แบบนั้นมุดเด็ดมุดแบบนั้นวิญญาณเด็ดวิญญาณแบบนั้นลูกมีนาคุมีองค์ลิปะท่าอยากจะเอามาท่าที่จะตีละดารุสิยะ ดาริเลวุนยานาพิจารณาไปตั้งงานชาติโน้กุยดีเลยยังตั้งงานโมเลียแต่เราจะเอามาตั้งงานได้ที่ตั้งงานอย่างนี้ปกุลีอะที่ตั้งงานเราเชื่อมีอะไรปริยาปริบะวันเสาร์เนี่ยปกุลีตอนนั้นที่ตอนนั้นเนี่ยยานาที่ตอนนั้นเนี่ยอะไรจะจะจะกูคำมุมมันรู้บ้างเนาะซีวายุริตกูตัวเนี่ยมาลูกบ้านเนี่ยลูกนี่ก็จะเดินเนี่ยขนาดอะไรกันบูราบาดารุ่ยเอี่ยมาพยายามเมียนชีเลยนี่ก็จะเดินบูเรลูเรียบ้างเอร่าจะกูนั่งยิบบาระเอริโดนี่ตีเลยยัง เอาหน้าบอกว่าเนาะแต่ถ้าจะจะแต่ธรรมดาตรงๆจะมาพยายามพยายามดีอีอะไรจะจะลูกอะไรจะบุจะคงพิจารณาเงินกูอะไรอย่างยูยี่ป้าบุษย์ตัวยังเว็บเว็บอันนี้ส่งตั้งแต่ที่มีน่ะปริศนาตั้งแต่หางบารานะสรีย์อันนี้ส่งนกคนนี้เจียมเลยชอบแล้วพี่ลูกจีนตั้งบ่ได้ป้าบุญนั้นป้าบุญนั้นดีกว่าที่ป้ายาตาโบราณ ถ้าธรรมดาเรื่องถ้าเป็นยุทธญาณยามันนี่มาที่นู่กันนะสงฆ์ผู้บริยาระถ้าธรรมดาทุกข์เอ้ยที่นั่นนั่นทารีนิติได้ตัวถ้าเป็นยุทธญาณดีกันบ่ไอ้มันมีเรื่องเชื่อส่งมีเข็มใครมีเข็มบ่มาที่นั่นนั่นทารีมีเข็มบ่เนี่ยนิติได้ตัวทายุ่ยถ้าเป็นยุทธญาณดีกันบ่ถ้าเป็นยุทธญาณยี่ยาระเอ้ย วิธีนั้นนะไอ้เนี่ยเขียนบอกไอ้เนี่ยเขียนบอกอะไรเนี่ยเขียนบอกอะไรบ้างเนี่ยพี่มาเว้ยที่เราไอ้เจนี่มันจะเงินนัดพ่อแม่ดูดีอะไรด้วยมากันดาระเนี่ยบัตรเดียร์เลยกูกันดาระกูน้องส่งเอเพนเด็กส์เพจเอเพนเด็กส์เนี่ยนี่เนี่ยพิสูจน์จะดีบ่ไอ้มากันดาระนูบินยาอีปุ่ยล้วนยาสุยกันตะกันเทอร์ไปเดี๋ยวเราดูว่ากูบอกว่ามันอะไรเฉลี่ย ที่เจริญดีพิสิโนมันเงินพิสิตยาสุนยาสุอะไรอย่างนี้พิสิเนียพิสิเนียเนี่ยเตียอีริเตียอีริเนียอีริตัวอย่างเรียจีอะไรกันอะไรนะจะมาชี้อะไรเด็กนุบินยาดีถ้าเราปิญญาเชนเนี่ยคู่บ้านก็คู่บ้านเราไม่ใช่ปะจะคู่พี่เอาอะไรบอกเรื่องถ้าเรามีอะไรอีริง่ายสุนอมันจะมาชี้บ้านแต่เวทีเจ้าตาเรามาช่วยทุเรศคุณเชื่อเรา จะนึกจำอยู่เลยใช่ไหมชีวิตเราสาดจมมาเชียวตัวเองกันอะไรบริษัทมาเรียนแต่ยานเนี่ยจะเสียใจใช่ไหมเปลี่ยนไปอะไรถ้าเรื่องบริษัทมิวเซียนเนี่ยบิ๊กอัฟกานิสถานตาลิบันปากีสถานอะไรเรียนอัฟกานิสถานนู่นปากีสถานด้วยเนี่ยยาร์อะไรบริษัทมิวเซียนก็เปลี่ยนไปอะไรเพียงแต่ติงทางอะไรมาเรียนแต่ยาจะเล่าใช่ไหมแต่ยาจะว่าแต่ยาจะเสียแล้วกูแต่กูยังยืนสามีนั่นแต่ท้องนั่นท้องอะไรแต่ถ้าผมเรียนเอามาดังเรียนไปยี่เลย ไอ้แบบเมียเสียสุดดูนี่ปุ่งนี่สัตย์ยาเปลี่ยนที่ยาดีดีถ้าเกิดเราจำเมียพูดอะไรสอบอะไรปุ่งนี่อะถ้าเกิดเราจำเมียดูรู้เลยชั่วเฉลี่ยเมียดีนี่เลี้ยเราเน่าใจถ้าเกิดถ้าเกิดเราจำเมียมาเยี่ยงเนี่ยดีเจ้าอย่างดีดีไอ้นี่นะดูดีดีนี่ใจเลยไอ้นี่นะมาทุ่นทุ่งใจเลยพี่เอารู้เลยตัวว่าถ้าเกิดเราเจอสอบอะไรปุ่งนี่ถ้าเกิดเราเรียกถ้าเกิดเราจำเมียก็ตู้ตู้ดูอะไรล่ะตัวเสียสันเสียดีนี่อะไรล่ะ เนี่ยสวัสดีครับท่านผู้ชมทุกท่านครับวันนี้มาหัวเราะเราเสียวตาวุฒิบ้างกูไม่รู้อะไรอย่างเดียร์ท่านอีเจ้าอย่างมีอะไรกูชักกระจายมีอะไรยี่ท่านตีวัวตีวัวก็ทัดเช่นมาบริวารตะกุไรมาหนึ่งมากราพยาศกุจีเดมากันนั้นมาโมลีปรายกับกระโรยโยมุนีโนซุยี่ท่านอะไรกันนั้นมาโมลีกันนั้นสุเรพอตลอดมีเยี่ยแต่ยังอุ้ยยังสั่งก็ ใส่เปลือกเลยแต่ยังเป็นชิ้นแต่ยังเป็นลิทาปอปอไอ้เดียเป็นชิ้นมันเนี่ยสวัสดีครับกูเบียร์เรียบเปียร์อะไรสัจจมาเชื่อรู้ทุกสาวมาทุกสาวนี่เปียร์ได้ที่ตั้งชาร์วัสติสเมริกาเอชาร์วัสติยี่ห้อมากับบารีอาสุเรียกว่าถ้าเกิดเราจำเนี่ยไม่ยิงเนี่ยก็ดิลูกมุปปาวันเจมันดิสกลุ่มยาฮอบิโอรีฮอราบิโอราชิลูดาดิลูกปูนี่ทุ่งเงินเจ้าตาดิมาทุ่งเงินเลยแล้วส่วน พระบาทานี่พระเกียรติ์นี่พบเป็นนี่ไม่พบอัฟกานิสถานจักรีลาบูอะไรแบบนี้มาแค่นั้นตัวไปด้วย
နုပညာလက်ရည်ရည်အဲတော်တော်များများကိုရှိနေတယ်လို့သာရနဲ့ပတ်သက်တဲ့နုပညာနဲ့ပတ်သက်တဲ့လက်ရည်များကျောင်းရဆောင်းကုန်တဲ့600လောက်တဲ့150လောက်ရှာဖွေထားမိပါတယ်ကန္တာရနုပညာဆိုတော့ကန္တာရနုပညာဆိုတော့အဲဒီကန္တာရနဲ့တစ်ဆင့်ဘယ်ရောက်သွားလဲဆိုတော့ first century AD မှာအီရန်ကိုရောက်သွားအီရန်နေရန်ဆိုအီရန်နေရန် AD 100ဆုံးမှာဗုဒ္ဓဘာသာလက်ခံပြီးသွားပြီဟုတ်စက္ကန့်ရာစုလောက်မှာတော့အီရန်ကဗုဒ္ဓဘာသာပျောက်သွားဖို့ရပါတယ်ကြည့်ရတယ်။15ရာစုမှာဒီခြားဘာသာမွတ်စလင်ဘာသာတွေအင်အားကောင်းလာတယ်။အဲဒီ17ရာစုနဲ့15ရာစုကသူတို့ခြားဘာသာအင်အားကောင်းတဲ့အချိန်ဖြစ်ခြင်းကြောင့်ဗုဒ္ဓဘာသာကလည်းဒီဝတ်ဆင်သွားပြီပေါ့။မှတ်တမ်းများရကြည့်လိုက်ရင်တော့အီရီ100စုမှာဗုဒ္ဓဘာသာကရောက်ရှိတယ်လို့မှတ်တမ်းကတွေ့တယ်ဆိုတော့ဓာတ်ပုံတွေလည်းပကြီးတွေပပုတွေအဲ့ဒါတွေလည်းအီရန်ပေါ့စာသာအင်ဆာဗီးရီးယားအီရန်နီယန်ကြည့်လိုက်ဒါတွေတွေ့ပါလိမ့်ကထားတော့ဆိုတော့အခုပြောလို့တဲ့အခုဓမ္မရာ30ထဲမှာပါတဲ့ကနန်နိုဆွန်းစကတ်ဓာတ်တွေမြက်ခင်းလူဓာတ်တွေဆိုတော့အဲ့ဒီအရာတွေအကုန်လုံးနေမန်စစ်တီနိုင်တာတွေဟိုဝေးလိုက်တဲ့အခါမှာမျက်စောပြားမွေးတဲ့အခါမှာတောထွက်တဲ့အခါမှာကန္နကမြင်းအောက်မှာနတ်တရားလက်ကလေးတွေခံသွားတယ်ဆိုတော့ဘုရားကတော့ပါဠိလိုထဲမှာတော့ဟောထားမရှိဘူးအထက်ကရာကျမ်းများမှာပဲရှိတယ်။ဒါပေမဲ့အဲ့ဒီအထက်ကရာကျမ်းများဒီခုနကန္တာရနုပညာတွေမြတ်တွေ့လို့လား။ဘုရားရှင်တောထွက်တဲ့အခါမှာနတ်တွေအောက်ကလက်လေးခံဥစ္စာအဲ့ဒီဥစ္စာတွေကအီဒီ100စု200စုလောက်တည်းကဖွင့်ထုတ်ထားတဲ့ sculpture တွေကန္တာရန် sculpture လို့ခြိလိုက်ရင်တွေ့ပါလိမ့်မယ်။ဒါကတော့ဟိုထက်ကရာကျမ်းများနဲ့အနုပညာကိုရောရှက်ပြီးတော့လေ့လာတဲ့အိစာတစ်ခုပါ။ဒါထားတော့အခုဒီမှာတော့ဓမ္မရာဝက်ဆက်ပြောပါမယ်။နမိတ်ကြီးလေးပါမြင်ပြီးတော့တောထွက်တယ်အဲ့ဒီခံကိုလေသက္ကရာကျမ်းများကရေးပါစတ္တာရိနိမိတ္တဏိဒါရီဥစ္စာကိုလည်းပကြီးပပုတွေအနုပညာလည်းရှိပါတယ်နောက်တော့ထွက်တယ်တန်ငန်းဝတ်တယ်ဒုက္ခရစီရကျင့်တယ်အဲ့ဒါလည်းဗရဏစရိယကျင့်တယ်ဆိုတော့အဲ့ဘုရားဟောတဲ့တရားတွေပြီးခုနပြောတဲ့ဟိုအဲ့ဒီတော့ပို့တာတွေပို့ချတာတွေဘာလို့ဆိုအခြားဘာသာကချက်စီးလိုက်တဲ့အခါမှာဖုံးတော်ကြီးကြောင်းတထောင်လောက်ပါသွားတာရှိတယ်ဒီကကျန်းစာဟုတ်ဒီ6000လောက်မီရှုခံရရှိတယ်ဒါတွေကိုသူတို့သင်နေကြနေမယ်သင်နေကြတာပြင်အဲ့ဒီတဲ့ကြည်ယူတဲ့ပုံတွေကြောက်တောင်တွေထွင်းပကြီးတွေဘူးတွေလောက်တာလောက်ပုံရပါတယ်နော်ဒါဆိုသူဆိုရင်အလွန်ပဲလေးလာသူရိသနာပြုတဲ့နဲ့ရံဝန်ထဲမှာပါတဲ့တော့ကန္တာရအမှုပညာပုံရိပ်လောများလို့တော့ဖြစ်ဆွဲချက်လေးနဲ့နည်းနည်းဓာတ်ပုံတွေကိုကြည့်ပြီးတော့အကုန်လုံးတော့မရေးနိုင်ပါဘူးသူသွားဓာတ်ပုံတွေက1000000လောက်ဖြစ်နေ1000000လောက်ဖြစ်နေတော့အဲ့ဒီဟာစာအုပ်ကြီးတုပ်ဖြစ်သွားလိမ့်မယ်အဲ့တော့တချို့ပုံတွေကို4-5-6ပုံကိုတထွဲတည်းရိုက်လိုက်တယ်။ပလိပ္ပယတစ်ခုတစ်ခုကိုပဲစုထားတာပလိပ္ပယတစ်မျက်နဲ့တစ်မျက်နဲ့ကျွေဆက်ကူနဲ့ပါအတ်ပေပါနဲ့အဲ့ဒါကိုပဲ300လောက်ရှိပါတယ်။ဆရာစအဲ့ဒီတည်းကဆိုတော့4-5ခုပေါင်းလိုက်အနုနိဘက်ပေါင်းစုံကအနုပညာတွေနဲ့ဂရကိုတွေပါတယ်ရောမတွေပါတယ်အိန္ဒိယစတိုင်ပါတယ်ဟိုတရုတ်ပုံစံပါလာတယ်အေဒီဖက်ဆန်ချူအေဒီအေဒီ100စုနဲ့200စုကျတော့တရုတ်ပုံစံတွေနောက်ဒီဘက်လေး200ကျတော့အေဒီ400လောက်ကျတော့ကိုရီးယားတွေဂျပန်တွေပုံစံတွေပါလာဆိုအေဒီ900ဆိုရင်မြန်မာလက်ရပါလာတော့မယ်။ဒီမှာရဲ့ပုံပါလာတော့အေဒီ900ဆိုရင်။ဆောရောအဲ့တော့အေဒီ100 200အဲ့ဒီလက်ရတွေတွေ့လာတယ်။ဆောအများဆုံးကတော့ fax ဆိုအေဒီနဲ့အေဒီ100စုနဲ့အေဒီ400စု200စုကြားမှာဒီလိုမဲ့ဘုရားရဲ့ရုပ်ပွားတော်တွေနှီးမျိုးစုံပေါ့တော်တော်လေးဖြစ်တယ်။အဲ့ဒီတည်းမှာဘိုးတော်ဝင်ပေါ့အခုပြောခဲ့တဲ့အမေဝင်ကိုအမေဝင်ကမတ်တရကလေးဖွာပေါ့ဒီမှာပါလာတယ်အမေရှိရမွေးလို့ရှိရင်ထိတာရဘောရိတ္တမာတာဝိဇာရဏအဲ့ဒီတည်းနေပြီးတော့အောက်လေးမှာတတ္တပဒဝီတတ္တပဒဝီတိဟာရဏခြေလန်းခွန်းအဲ့ဒီအောက်မှာကြာပွန်လေးတွေခံဖို့အဲ့ဒါတွေအကုန်လုံးအနုပညာတွေမှာရှိကန္နရနုပညာဟောကြာပွန်လေးတွေခံပြီးတော့ခြေလန်းခွန်းတော့နှညိုလေးထောင်ထားတဲ့ပုံဒီပုံနေရာတော့နှစ်ပေါင်း2100-200လောက်ကပုံနေပါနော်အဲ့ဒီအချိန်မှာထခရာကျမ်းများမပေါ်သေးပါဘူးဒါကိုပြောချင်တာလားရှိသေးတော့ကနန္ဒုဇုံပြီးတော့အာနာပါနသရုတ်တဆံ30အာနာပါနတတိကမ္မဌာနပရိကမံဖျားလောင်းနေဖျားလောင်းနေဒီအာနာပါနဝင်လေထွက်လေဆိုတဲ့ကမ္မဌာန်းကိုသရုတ်တဆံကိုအခြေခံပြီးတော့မှအာနာပါနသရုတ်ဇာနာတော့ဝုဒိတ်တော်အဲ့ဒီအာနာမဆိုတာမှာထပြီးတော့မှပရိစ္ဆသမုပ္ပါသုံးဖို့ပရိစ္ဆသမုပ္ပါနဲ့ဥပါရဏခန္ဓာအတူတူပဲပြင်စုပါရဏခန္ဓာဖြစ်ဖြစ်မြင်ပြီးတော့ဖျားရှင်ဖြစ်မယ်လို့ကျန်ကများအတူတူဆိုပါတယ်မာရဗလဝိဒန္တနပြီးလို့ရှိရင်မန်စစ်တေကိုအနမင်းရဲ့
မာရိနဝေသတိမာနမိစ္ဆာယုတ်တမလည်းခြင်းငါဆက်စင်ပြင်လွဲကုန်သောဤမေနဝတတိလီမိုးကြောက်တဲ့ညုံမိခင်နဲ့ပြန်မွဲမိုက်ပေါင်းပြောင်ပြောင်းလက်လက်ရောင်ကိုချက်ကိုရောင်ပြိုးပြုတ်ကိုချက်ရန်ဆွဲလက်နှမျိုးအန္တရာယ်တို့ကိုအဲ့ဒီလက်နဲ့ဤမေနဝတတိလီမိုးကြောက်တဲ့ညုံမိခင်နဲ့ပြန်မွဲမိုက်ပေါင်းအဲ့ဒီလက်နဲ့ကြီးကိုပါကိုနိုင်တော်မူတယ်ဟောတကဘောရိပန္နမှာဆက်နှစ်ဘောရိပန္နငေယေဝတိတ်သောဝိဇ္ဇာအာရင်ကတ္တဝါဘောရိပန္နမှာဘောရိပင်ကြီးရဲ့ခြေရင်ကပန္နတော်မှာဥရိအားလို့ခေါ်တဲ့ပုပ္ပိနိဝါဒဉဏ်ဒေဝဆကုဉဏ်အာသောခယဉဏ်လို့ခေါ်တဲ့ဉဏ်တော်၃ပါးကိုအစထား၍အတာရရဏဉာဏာဒီကုဏပရိလာဘောဘုရားရှင်တို့ရမယ်ဉဏ်တော်၁၀ပါးအဲ့ဒီဘုရားရှင်တို့ရမယ်ဉဏ်တော်၁၀ပါးအလုံးကြီးညိုစေကောင်းတဲ့အဲ့ဒီဟာကိုအာယုဘုရင်ပေးရပါမှာပြောပါအဲ့ဒါအာယုပြပါမှာအဲ့ဒီဉဏ်တော်ဓတ္တပလအကုရောအား၁၀ပါးဉဏ်တော်အား၁၀ပါးဒါလေးကိုအမြဲတမ်းရွတ်ပွားရင်ဘာအန္တရာယ်မှမရှိနိုင်ဘူးဒီညာတော်ဆေဘာအဲဒီအရင်ညာတော်လေးဆေဘာကိုအိုးမနေ့ကတော့ကကိုရေးတဲ့စာလေးကိုကိုတီးဖြတ်ပြီးတော့ကိုကြီးညိုးနေတယ်အိုးပုဂ္ဂုတာတိယကိုကနေဘိမသာရမင်းကြီးကရေးပြလိုက်တယ်ရံငယ်စည်းဝိဒိုင်းတာဘဝရံဝသက်ကေသူဝါဒါလေးယရဏဒုက္ခရာလေးလောကမှာဖရာယရဏမျက်ဆုံးတရားယရဏမျက်ဆုံးတန်ခါယရဏမျက်ဆုံးဒါသုံးခါတာရေးပြတယ်လူပြည်နဲ့ပြည်နဲ့ကားပြည်ဒီမှာယရဏရှိတယ်အဲ့ဒီနာဒီဖရာရှင်တဲ့သူတို့ယရဏမရှိအသစ္စာမှန်မှန်ကြီးဆရာဝိရကမထပဏိတံယရစ္ဆကတက်ကြပါဒါတရားနဲ့သစ္စာဆိုးနေတို့တော်တာရေပုဂ္ဂလာထာသနာပသက်တာသံဃာတော်သစ္စာဆိုးတယ်ဒါဒီလူတိုင်းကြားဖို့နေတာယရဏတို့အဲ့ဒါတွေသူအသိသွားပြီးတော့ပေါ်မဲ့ဟင်းတာကိုကနေကပူးနာနေတက်ချေလာအဲ့ဒီကနေရာသကြိုးလာရာသကြိုးမပြီးသူတငယ်ချင်းကရာဇကြိုမှာရှိတယ်ဗိမသာရရာဇကြိုနဲ့တာဝတိကိုဆက်သွားမှာသူအဲ့လောက်သက်မရှိဘူးဒီနေ့တရားနာနေတဲ့ယောဂီတို့အသင်းတို့ကျွန်ုပ်တို့ရဲ့မျက်စွာဖျောက်ကိုအဲ့ဒါလိုကြည်ညိုလိုက်စမ်းပါချက်လမ်းမရှိပါဘူးချက်လမ်းမရှိဘူး break through there's no break through break through sure break through no ချက်လမ်းမရှိဘူးနိဗ္ဗာန်ချက်လမ်းမရှိဘူးသူအဆင်းနှင်းသွားတယ်နုဘဘတိတ်ကနုဘဘပြိပရာဆင်းနှင်းတယ်မှာဆင်းနှင်းချင်မှာကြော်မလို့ပါနဲ့ကြော်လို့လို့မရအောင်ရာထူးတွေမှာတော့ jump promotion ဆိုပြီးရှိတာထိရဝရမှာလို့မရှိဘူးအဲ့တော့မြတ်စွာဘုရားကိုအဲ့လိုကြည်ညိုလိုက်စမ်းပါဘုဘကလာတည့်ရပဲရှိတဲ့သူ့အသက်ကဒီနေ့သူရာသကြောကအိုးထင်းတဲ့အိမ်မှာတည့်နေတယ်တည့်ရပဲရှိတိတ်ကြည်ညိုတာကောင်းတာဘုရား The more I know about him the more I love him ဘုရားကိုသူ့အကြောင်းသိတယ်သူ့ကိုပူကြည်ညိုလေအဲ့လိုရေးတဲ့ပညာရှင်တွေက Mr. Vigo Forsberg ဒိမတ်ပါဠိပညာရှင်သုရဏိပတ်ဓမ္မပရတို့အစောဆုံးရေးသွားတဲ့ပုဂ္ဂိုလ်သုရဏိပတ်ပါဠိလိုရေးအဲ့လိုပြန်သွားတယ်မစ္စတာဗီဂိုဖောက်စ်ပါတန်ခ်ပါရီစကောလာသမောအိုင်နိုဘောနသမောအိုင်လတ်ဖင်သူ့အကြောင်းသိသူ့ပူကြည့်ပူချက်ပူကြည့်ယူလာတယ်သူပြောတယ်ဟောရှေ့ရ90လောက်ကရေးသွားတဲ့စကားပါနော်အဲ့တော့ယသဗျာယံကိုရမကြည့်လိုက်တော့အဲ့ဒီပုဂ္ဂိုလ်ကမနဲ့အသက်ထွက်ပြီးမရှိဘူးတည့်ရပဲရှိတယ်အဲ့ရာဇဂျိုကနေတာဝတိကိုလာဖို့ပြေးမလာတော့မြတ်စွာဘုရားတာဝတိနဲ့ရာဇဂျိုထွက်လာတယ်ကြွလာတယ်။ရှင်အနန္ဒောမခေါ်ဘူးရှင်သာရိပုတ္တရာမခေါ်ဘူးရှင်မောကလောင်မခေါ်ဘူးတပါးတယ်။ဟိုကလည်းတယောက်ထက်လာတယ်ဖော်မဲ့ခင်းတာ။ဧကောကောအတုတိယောဟောစပေယ။အတုတိယောအဖော်မဲ့ပြီးတော့ဧကောကောကတပါးရီတာနဲ့အဲ့ဒါလေးကိုကျွန်တော်ကဖော်မဲ့ခင်းတာလို့တရားကုန်စင်လို့ပြန်လိုက်ပါ။ဒါလည်းဖော်မဲ့ခင်းတာလို့ပြန်ရခြင်းရတယ်။မြင်ရကြတော့ပို့ပါဦး။ဆရာပါကူရဲ့အဲ့ဒီတယုတ်ကဘာသာပြန်တဲ့ထက်မှအမေဟင်းသာဆိုတာအဲ့ဒါလေးကိုကျွန်တော်ကကြိုက်ပြီးတော့ကိုကကိုစွမ်းကိုအားနဲ့တော့မဟုတ်ပါဘူးဆရာပါကူရဲ့အမေဟင်းသာဆိုဟာဒီစကားလေးကြဲလိုက်တာဆိုတော့ဒီတရားကောင်းစဉ်လေးပေးပြီးတော့ပုဂ္ဂိုလ်တတိကိုကျွန်တော်ဒီလိုပဲဟောလိုက်ပါတယ်ဒါသူ့ရှေ့ယူရင်ယူတယ်ပဲပေါ့ဒါကြောင့်သူကပါကူကစောနေတယ်ကျွန်တော်ကနောက်ကြနေကျွန်တော်ကအရင်စောတယ်လို့မဟုတ်ဘူးပါကူကစောတယ်ကျွန်တော်ကနောက်ကြပါတယ်အဲ့ဒီတော့ဘာဖြစ်လို့လဲဆိုတော့ကာမဝိပါကညင်အဲ့ဒါရဟန္တာတွေမရှိဘူးတတဝရရဲ့ကံကံကြီးအကျိုးကိုဖခင်မြင်နေတယ်ဒီဘုတ်ကိုသွားတော့မှသူရဲ့တမ္မဋ္ဌာတိကရဲ့ဘုတ်ကဘာရဲ့ဓာတုစီရဲ့သူတို့တငယ်ချင်း၄ယောက်နဲ့ဒီကောင်မလေးကိုမှယွင်ခဲ့တယ်မှယွင်ပြီးကာမဆက်ဆံပြီးတတ်ခဲ့တယ်အဲ့ဒီကံလာပြီးတော့မယ်ဘုတ်ကကံမဟောင်းနေတဲ့ကံကလာပြီးတော့ပီလော့တိကဒီကံအပိုင်းစာလေးမြင်နေတယ်မြတ်စွာဘုရားအဲ့တော့သူ့ကံမဥပကညာမြတ်စွာဘုရားကြိုတင်ပြီးတော့
ဖျားသူသွားတွေ့လိုက်တာဗောဖျားသွားတွေ့လိုက်တယ်သူရှိလာလို့ဖျားရှိလာရင်အဲ့ဒီဘုံလမ်းနေသေးမှာဒါဖျားရှင်ကျွန်တော်ကြည်ညိုဝယ်ကောင်းတယ်ဒါတွေပဲအတ္တရဏသူနဲ့မဆက်ဆံဖျားလို့ကြည်ညိုလိုက်တဲ့နဲ့ဂုံနေကျန်တာဒီသောတာပတိမဉ္ဇဉ်ရလားရတယ်သဂရကံရလားရတယ်အနာကံရလားရတယ်အခုနပြောလို့ရအရတ္တမရလားရတယ်အဘိညာဉ်နေရလားရတယ်မြေတွေရှိုးလားရှိုးနေတယ်မိုးပြန်လားပြန်ပြန်တရားဟောလားဟောနိုင်လဲသို့သောအခုလို့ပြောတဲ့ကာမဝိပါကဉာဏ်ရှိလားမရှိဘူးအဲ့တော့ဗုဒ္ဓံသရဏံကစာမိလို့လို့တာအဲ့ဒါရှင်သာရိပုတ္တရာပြည့်စုံကပုတ္တရာသူတို့မရှိတဲ့ဉာဏ်တွေဒီဘုရားရှင်မှာရှိတဲ့အတ္တဓာရဏဘသူနဲ့မှမဆက်ဆံတဲ့ဉာဏ်တွေပိုင်နေရင်အဲ့ဒီဘသူနဲ့မှမဆက်ဆံတဲ့ဉာဏ်တော်ပိုင်ရှင်ရဲ့ဘုရားရှင်မှာဘေးနားမှာကြောင်တောင်တောင်တွေမထားနဲ့တော့ဘောလွယ်လွယ်လေးပဲပြီးသွားပြီလေအဲ့ဒါဒါရဲဝင်ဆိုတာဟောရဲရပြောရဲရမယ်လေပြီးတော့ဘသူနဲ့မှမဆံဘူးလေကိုရှင်ချင်းလေးပေါ့ကျွန်တော်နဲ့လေသူတို့လောကမှာကြည့်လိုက်သူတို့ကာဝေးဥစည်းယုတ်ရှိမယ်အဲ့ဒီမှာသူတို့တယောက်ရဲ့ဓာတ်ပုံပဲထားတယ်လေဆိုတော့သူ့ရဲ့ပူယုတ်ကြီးရဲ့ပုံထားမယ်ဒီမိလူမထားဘူးလေပူယုတ်ကြီးရဲ့ဘေးမှာဘုံဘူးကြီးဓာတ်ပုံလာထားလို့မရဘူးလေအဲ့ကျတော့လောကကျတော့လိုက်နာတယ်လေမဆိုရုံးနေမှာသမရတယောက်ရှိအမေရိကန်တန်ယုံမှာအိုဘားမာအိုဘားဘီကလင်နဲ့ကလင်နာမီဘုံတို့ဒေါ်နယ်ထရန့်ဒီပုံမဲ့ထားလို့ရမယ်လေသမရနှစ်ယောက်ထားလို့မရဘူးလေထားကြည့်ပါလားမရဘူးလေဝင်းယုံနှစ်ယောက်ထားလို့မရဘူးလေခင်ဗျားတို့လောကကျတော့ခင်ဗျားတို့လိုက်နာတယ်လေလောကတရာတဲ့လိုက်နာလေလောကကျတော့အသေးလိုက်နာနေပြီးတော့လောကတရာကျတော့မလိုက်နာဘူးအပေကြမှာကျတော့မကြောက်ဘူးအပေမကြမှာကျတော့ကြောက်ဘယ်လိုဖြစ်လဲဘုရားဘာသာတွေအတ္တရဏဘုရားမမရောတဲ့မဆက်ဆံတဲ့စပတိကူလာတီးကြတယ် especially ကုန်နေရှိတယ်တတိဗုဒ္ဓါအဲ့တော့ဘုရားသရဏဂစ္ဆံပြီးတော့မနေ့စောတိုင်းရွတ်တယ်64ခေါက်ရွတ်တယ်ဘုရားသရဏဂစ္ဆံပြီးမနေ့ဘုရားတရုံတင်လိုက်တယ်မတော်မဆကြည်သာများလာကြပြီဘုံဆောင်ကြသေသွားတယ်တရုံတန်းတန်းနဲ့သေသွားပြီမနေ့မိုးနေ့ဘာမှညံ့မသိရေမတော့ခင်ဖះဘုံမပြုတ်ခင်ဖះဆွန်တော်မကတ်ခင်ထောက်တော်ကြီးမကတ်ခင်တရဏကိုဗုဒ္ဓံတရဏံကိသာမိဘာလို့အတ္တရဏဉာဏ်ကြီးကိုကြည်ညိုလို့မရှိဘူးဘုရားမဆက်ဆံဘူးအဲ့တော့မဆက်ဆံတာဖြစ်ခြင်းကြောင့်ကြွလာပြီးတော့ဒီဓာတုဝင်ကတော့လေးခေါ်လိုက်တယ်အနာကံတီသွားတီသွားပြီးတော့ငွားခွေသေးတယ်ဩစောစောများမကြွလိုက်မလာလိုက်ဘယ်လိုလုပ်မလို့အမအင်္ဂုလိမာသူ့မေကိုသတ်တော်မယ်ဘုရားအတ္တရဏဉာဏ်လေးဒီဉာဏ်ကြီးရှိတာဒီမြင့်ဉာဏ်တွေအဲ့ဒါမရှိဘူးပြစ်စကားဘုရားမှာမရှိဘူးတော့အကျွန်ုပ်တို့ဖျားရှင်ဒါလေးသိလိုက်ရင်ဩဓမ္မရာအတ္တရဏဝိဇာသုံးပါတော့ယန္တာတွေရလာရတယ်ပြစ်စကားဘုရားရလာရတယ်အတ္တရဏဉာဏ်ရလာမရဘူးဒီဉာဏ်တော့သန္တာရဏကောသန္တာဉာဏ်တပ္ပရကာမဉာဏ်ဒီဉာဏ်တွေကဘုရားရှင်ပဲရတယ်ဉာဏ်တော်10ပါအတ္တရဏဉာဏာတိခုနပရိလာဘောတတတတံဘောဓိသမိပေယေဝဝီတိနာမနံဘောဓိပင်ရဲ့ရွှေပလင်ကိုရပြီးရင်အဲ့ဒီဘောဓိပင်ရဲ့အနီးမှာဘောဓိပင်ရဲ့အနီးမှာတတတတံ9ရက်9လ49ရက်နေတာထုံးစံပါပဲဓမ္မရာထုံးစံပဲ73ဟုတ်ပြီနော်ဘောဓိပင်ကြီးရဲ့အနီးမှာ9ရက်9လ49ရက်နေတာဘုရားရှင်နဲ့ဘုရားရှင်နဲ့နေတာဟိမဟာဗျမုနောဓမ္မဒေသနတရားအာယသနံသံပတိနမကေမဟာဗျမေနအကျော်သံပတိနမကေနမဟာဗျမေနယာစိတောလို့အဲ့ဒီမဟာဇမမင်းကြီးကလာပြီးတော့တရားသိတဲ့လူကတရားဟောဖို့တောင်းပန်တာဗောအဲ့ဒီမဟာဗျမကြီးကတရားဟောဖို့လာတောင်းပန်တာဘုရားရှင်နဲ့ဘုရားရှင်နဲ့သူတောင်းပန်မှမတောင်းပန်မှဘုရားတော်တရားဟောမှာပဲသို့တော့အခုတို့ဒီနေ့တရားတောင်းပန်တယ်လို့မရှိဘူးနဝကံမှလည်းမရှိဘူးဟောလိုက်တာပါပဲဟောเสียလေကြံ့နေလို့လာတောင်းမှန်တော့လဲဟောတာပေါ့မတောင်းမှန်တော့လဲဟောတာပေါ့တန်တောင်းမှန်လဲတော့ရှင်မယားဒီတော့တရားလေးနားရင်ပါတယ်ဗျာအခုတော့ဟိုဆက်ရှင်းမှာဆိုလို့အဝေးကနေပြောတာလေးရှိလို့ပဲဟောလိုက်တာပေါ့မပြောလဲဟောမတောင်းမှန်လဲဟောဖို့ရှိပါဘုရားကမြမမတောင်းမှန်ရင်ဟောမလားဟောမှာပဲဟောဖို့ဖွင့်လာတာတန်တောင်းမှန်လိုက်တယ်တရားလျှောက်လိုက်တယ်ဒါပြောတာဤသည့်ပဒဏိမိဂာဒါယဓမ္မစက္ကပောတနံနာမည်လေးတော့ပြောင်းရင်ပြောင်းသွားမယ်မိဂရာဝုံမယ်ကျွန်တော်တို့တရားနဲ့စီဆောင်ရွက်လျာမိကရာလို့တတိယအုပ်ကိုနာမည်လေးပေးထားပါတယ်။တရားနဲ့စီဆောင်ရွက်လျာမိကရာသူတော့တော့လောက်ရှိသွားပြီ။ဆက်မနေတရားကျော်လောက်ရေးပြီးပါပြီ။ဒါရေးတာကမြန်မာတဲ့တီးဖြတ်ရတာကတစ်နှစ်လောက်ကြာပါတယ်ဗျာ။တရားနဲ့စီဆောင်ရွက်လျာမိကရာအဲ့တော့ဣတိပတနာခေမကနာမည်လေးနာမည်လေးတွေတော့ပြောင်းရင်ပြောင်းမယ်။ဒါပေမဲ့ဓမ္မစကြာဟောတဲ့တော်ကတော့တော်ရရကုံမိကရာဝင်ပါပဲဗျာ။ပြီးသွားပြီ။မာကပုံနမယဒိင္ခိဋ္ဌာပြောတာမ
Maka pun nama yang sedu ringgi kat mani padi, padi mau kau di do. Tak babi? Tidak saja kumiau. Kemarin abian tahu dia ni kat saja kumiau di. Sebulan lagi ni maka nak kena sena ni ma. Ingat lima ni biar tu, biar kau babi. Sebulan lagi ni pihon. Angkara tahu ni angkara cua lagi. Makho makho makai pihon ni cua ya wa me. Abi nora ka cua ni yang nama dia di. Abiyan tamapa yang cembiran pihon so ingat lima ni biar tu ni akama. Awara parima ku biar itu thomson si barai. Ini awara parima ku benar jadi biar dia berkah biar dia darah biru ma biar awam. Tetapi yang sekarang zeda wana chani ni pada wado. Biar jenis ni zeda wan jong sura zeda wan zeda wan. Ini zeda wan jong niya niya dua orang nauda kaca ni temu di dua tayau pihon pilih ni. India ni ngan pihak awal ni pihak jom pihak awam pihak lain ni. India ni ngan macam ni zero yang jom tak kuat ni, urut suruh lama buat ada juga ni, juga dua ni. Kalau ni India dah jadi tectonic plate lu korang, ni India dah jadi juga ni lagi dah. Lama ni pun nasi ngan ada ni nasi kuantan lama. Yang gombi bi, tiup bi bi, mah bi na aku. Siapa siapa gombi apa gombi juga ni lah pihak jom. India tak jadi macam mana dah jadi juga ni lah. Kalau Maria pihak pun nak mah, ni India mah pihak jom pihak dua ni. Uda kealu dia di tu pemabih de, tu mesti orang yang na niza, na pihat walai. Kami na na umla mesti pon, na nasi ngada na kuantan, nasi kuantan lah cai, kami upiat walai. Ah, itu diplik dia, India plik dia. Khusus orang walai, Australian India ni Thailand. Diplik ni ku Thailand ni mas, seni biru di busy mati dah pihat putih bayau dah. Himona down ni pihat lah. Ada. Bumi berada di tuan biaya, bumi juga, bumi di tuan ya, biaya ni biaya malai mai, macam mana? Kalau mai, dia ni pada tu tida, turut dengan pihak orang siapa ni, jiwu cing, mai ni bau. Kalau taro, sejauh mana ni pada wadah, sebenarnya orang mami orang ni re ni pada wadah, ni metana tak kuat, tak payah sana. Tahu di negara dua hari, yang mereka badi hari ya kerana. อะไรเลยเสียงเสาเสียงเสาครับปีอะไรเสียงเสียงเดือดทองแล้วก็ยาวีรู้มีเนี่ยอะไรอะไรบ้างไหม Ada tahu di mana? Go biari ya biari. Alang lapar eh. Alang lapar eh. Leya lah. Tertol leya miao. Kebawa leya miao sungai mah barat. Ya lah. Soalnya tak kerja tu kuli. Go baru yang tak kerja. Jiwa bi. Tahu di negeri, tahu di negara dua hari tahu di miao tegar naik. Jemaga badi hari yang kerana jemi asong song pi dor go biari ya go biari. Saya guna kata biogre, sajung macam ya sahur ni mana poma, hari hari mana poma, hari sahur ni mana, nak bayi mana, dia tak selalu siapa le, jis bujian tu baru sahaja macam kawat, dia kata susah nak dek play piari, dia tak sejauh lah, kalau di sahur ni susah nak dek jaga bah, cara awal ni mana, tu piari ya piari poma, tak kira jam ni ada dua, dia angkasa, ni halau sahur ni dek poma. Si dia lor, sahur sahur tu macam ni lor. Sahur ini dah ni ni lor, yang seni. Sahur ini dah bawa ni biru mati tu lah. Sahur ini dah nabi mah biru mati ya hari. Pengajian dah ye, pengajian dah ye, cuma dah. Yang hobi dengan dah negara dua hari. Tengah dah mula gagu, pihon sen, diwa loga tu order ni. Era le, hey, tahun ini nabi yang ni biro. Tengah dah mula sen ya kan? Mula sahul le, diu mula cakap hari tuan ada sih. Sawangan orang mesti siapa bo, juga kan nabi bimari payah lega sen. Tapi bo ni le, jenuh siapa susah tuan siapa?
ဒါကလည်းဂန္ဓာရအနုပညာဒီမင်းသူကစောတယ်သူပြီးတော့မှတရုတ်တို့ဂျပန်တို့ကိုရီးယားတို့ဖြစ်တယ်သူကစောတယ်တရုတ်ပြီးရောက်သွားတဲ့ကောင်တရုတ်ပြီးက200 300လောက်နောက်ကျအဲ့ဒီဂန္ဓာရဘယ်လိုလဲဂန္ဓာရတိုင်းမှာရှိတဲ့စွဲတော်သည်တရုတ်ပြီးရောက်သွားတယ်အဲ့ဒါကိုမသိတဲ့ခါကဂန္ဓာလက်လက်မင်းဆိုဒီမှာတရုတ်ပြီးဥတီဝါမဟုတ်ဘူးဂန္ဓာရဆိုတာကကုနာတော့ပက်ရှဝါတို့ကဘူရုနာကိုပြောတာအဲ့ဒီကစွဲတော်ကတရုတ်ပြီးရောက်သွားတယ်အဲ့တော့တရုတ်ပြီးမှာဒီနေ့ရှိတဲ့စွဲတော်ဒီဂန္ဓာရသွားလိုက်တယ်စာပေမှာတော့ကန္ဒရာတည်းကန္ဒရာတိုင်းမှာရှိတဲ့ဆွဲတော်မှန်တယ်စောစောတုန်းကတော့ပါကစ္စတန်တို့အာဖဂန်နစ္စတန်နားမှာရှိတာနောက်ကျတော့တရုတ်ပြည်ရောက်သွားတယ်ဆွဲတော်ဗုဒ္ဓမြတ်ဆွဲတော်အဲ့တော့အဲ့ဒါကိုပဲခတ်စောစောဒုငင်ရမသိတော့ကန္ဒရာဘယင်ဥတီဝါဘာလဲမဟုတ်ကန္ဒရာဆိုတော့ကန္ဒရာအဲ့ဒီကန္ဒရာကိုလည်းခတ်စောစောကရေးတဲ့ခါမှာကန္ဒာလစ်ဆိုပြီးတော့ကန္ဒာနဲ့လနဲ့ဇာကွဲနဲ့တတ်လိုက်သေးတယ်ဒါရနဲ့လတော့အဲ့ဒီအပြောင်းလဲရှိပါတယ်ကန္ဒရာရာဇာကန္ဓာရရာဇာဆိုတော့ကန္ဓာရဖို့ခေါ်ဖို့ခက်သွားရာရန်တကူကန္ဓာရရာဇာကန္ဓာရရထအဲ့တော့ကန္ဓာရကလည်းနောက်ကရောက်ဆုံးတယ်နောက်ကစပေးရဲ့နောက်ကရာဇာကလည်းရဆုံးတယ်ရထကလည်းရဆုံးတာရာရာဆိုတော့ခေါ်ဖို့ခက်သွားတော့ကန္ဓာရဆိုပြီးတော့လနဲ့ရပြောင်းသွားတယ်ပါဠိစာပေမှာမဟာသာရောမဟာသာရောတို့ရပြောင်းပါတယ်ဒါကဆိုတော့ metaphysics လို့ခေါ်တဲ့စကလုံးတွေပြောင်းတာပေါ့ဝင်နာတွေအတန်တွေပြောင်းတာဆိုတော့အင်္ဂလိပ်စာပေမှာလည်း metaphysics ဆိုပြီးတော့ရှိပါလိမ့်ကထာတော်ဒါတွေကတော့ဟိုစကလုံးတွေပြောင်းတာပေါ့နော်အင်္ဂလိပ်စာပေမှာလည်းအဲ့ဒါမျိုးကရှိတယ်အခုပြောချင်တဲ့သဘောကဂန္ဓာလရစ်ဖြစ်သွားတယ်နေရင်စရာနိလင်စရာအဲ့ဒါလည်းလာရပြောင်းတဲ့သဘောပဲအဲ့တော့ပါဠိစာပေမှာမဟာသာရောနောက်ပြီးတော့ဟိုအသောကကြောက်စာတွေကြည့်လိုက်လို့ရှိရင်အသောကကြောက်စာတွေကြည့်လိုက်လို့ရှိရင်လာဇာလာဇာနောက်ပြီးရင်ရာဇာမာမင်းကြီးကိုပြောလိုက်တဲ့ခါမှာလာဇာလို့ရှိတယ်ပြီးလို့ရှိရင်ရာဇာလို့ရှိတယ်သူကသူအပြောင်းလဲတွေပေါ့စကလုံးတွေအပြောင်းလဲတွေတို့လက်ထဲမှာဂန္ဓာလလို့ဖြစ်သွားတယ်ကထာတော့ရှိသေးတော့စပေရဲ့အတန်တွေပြောင်းလဲတာသူပြောနေတာကတော့အဲ့ဒီကန္တာရရဲ့အနုပညာလက်ရာတွေသာဝတိပြည်မှာတကူပြာရီရပြဖို့အဲ့ဒီကနေပြီးတော့တာဝရဏတ်ပြည်မှာအဘိဓမ္မာတရားဟောဖို့အဲ့ဒီပုံတွေလည်းရှိတယ်တာဝရဏတ်ပြည်ကနေပြီးတော့အဘိဓမ္မာတရားဝေးသင်္ကသမပြန့်စင်းတာတော့သူသင်္ကသကိုစိတ်စိတ်ရှင်းဆန်းကဆသိစိတ်ဝင်စားတယ်ပေါ့မြတ်စွာဘုရားပြန့်စင်းတယ်လေဒီတပ်ပုံတွေလည်းရှိတယ်ဆိုတော့အထကရာများတဲ့စောပြီးရှိတော့ပြောတာသင်္ကသနဂရတော်တွေဒေဝလောကတော်ဩတရဏံအလည်းရှိတယ်ဘုရားဝင်နေပတ်သက်တဲ့အချက်လက်တွေရရှင်မွေးတာတွေအဲဒေဝိလယတိကြီးကိုဒေဝိလယတိကြီးအကောင်းမောမြတ်စွာဘုရားတက်လိုက်တာတွေဒေဝိလယတိရဲ့ကရော့တာတွေအဲ့ဒါတွေဟာတော်တော်စောစောဝါဟိုအကြီးဘဘုလက်ရတွေမှာရှိနေပြီးတော့မှအထကရာကျမ်းများတဲ့နှစ်ပေါင်း400လောက်စောနေတယ်အထကရာကျမ်းများဖွင့်တဲ့အချိန်မှာဒီຢာတွေကိုအထကရာဆရာကသိပြီးနေပြီသူရှိမှပကြီးဘဘုတွေဓာတ်ပုံတွေဟောတာတွေပြောတာတွေရေးတာတွေမှတ်သားတာတွေရှိခဲ့တယ်လို့ဒါကိုပြောချင်တာဒါသမိုင်းလိုက်လိုက်တာဆိုတော့အထကရာကျမ်းမှာခိုင်မာသွားတယ်ထကရာကျမ်းများသင်နေတဲ့ညီတော်နောင်တော်တန်ဃာတော်တွေအဲဒီကျမ်းထဲမှာပါတဲ့ထကရာဂုဂုထကရာယူလိုက်ပြီးဟာဘိဓမ္မာဘုရားဟောလို့လားဒါပြည့်ရင်အဲ့လိုတွေမလုံနဲ့တော့သာဝတိနဂရဒွာတွေသာဝတိမြို့မှာယမကပါတဲ့ရတဲ့ပြတယ်ဟိုမှာဓာတ်ပုံတွေရှိတယ်ပကြီးတွေခုနပြလိုက်ပြီအဲ့ဒီကနေဒေဝလောနတ်ပြည်ကနေပြင်ဆင်တယ်မြတ်စွာဘုရားအမေကိုခြေဆုဆက်တယ်အဲ့ဒီကနေဆောင်းနှံသုံးစုံနဲ့ပြင်ဆင်တယ်ထကရာကျမ်းထဲမှာရှိတယ်ဒါထကရာစကားတွေပါဠိတော်လာတာမဟုတ်ဘူးမယုံကြည်ဘူးလို့မလုပ်လိုက်ပါနဲ့မှတ်တမ်းတွေရှိတယ်ဒါကိုပြောတာဒီမတန်းတွေကိုပါကစ္စတန်တွေအာဖဂန်နစ္စတန်နားမှာအစိုးရတွေကရှိနေတယ်ဟိုတာလီဘန်တို့အခုထိဖွဲ့ထားတယ်ဟိုတနည်းအားပဲအကြီးကျယ်စကားတွေများနေအစ်စ်ပြန်တွေ့တာတိတ်မကြသေးပါဘူးသုံးလေးရပဲရှိသေးတယ်ဒါကိုတိတ်တရင်သူတွေကလည်းမဖတ်နိုင်တော့ဆိုတော့ဟိုကဒီတာလီဘန်ရဲ့ကာကွယ်ရေးဝန်ကြီးရဲ့သူဗအရီရဲ့နည်းနည်းစကားနည်းနည်းများနေတယ်ပေါ့ဘယ်လိုလဲတော့မသိသေးဘူးတေချာလည်းမဖတ်သေးပါဘူးပြောလို့ရတဲ့ဘောကအဲ့ဒီမှာနောက်ရှာတွေ့တဲ့အရာကိုသူတို့ဝန်ကြီးပြရစီBBC ရတဲ့တော့ရိုက်ပြရစေ။တခုဘက်ကပုံပုံတွေကလည်းတာလီဘန်တွေကလည်းအဲ့ဒီထဲမှာ
တကယ်ဗုဒ္ဓရဲ့ကြည့်လိုက်တဲ့ခါကျတော့နော်လုံးဝ2200 2300ကအချက်လက်တွေရှိနေလို့သူရိဒနာပြုပြရစေအဲ့ဒါသူတို့လက်ခံလဲခံပေါ့လေလက်ရှိတော့အာနာမယ်ဖွဲ့စည်းရတဘုံကနေပြီးတော့အစိုးရဖြစ်နေတော့တာလီဘန်အစိုးရဖြစ်နေတော့လောက်ကိုခိုင်မှုခက်နေအခုနောက်ထပ်သူတို့ပြောဆိုတဲ့စကားရသူရိဒနာပြုစီရဆရာတော်တခါတော့ဖတ်ပြလိုက်ပါတယ်သူရိဒနာပြုစီ3000လောက်ရှိတယ်တဲ့သူရိဒနာပြုစီရအဲ့ဒီအချက်လက်တွေအကျိုးဖရာကြီးကတုံးလုံးလဲနေခုချိန်ထိတုံးလုံးသူတို့ဘုံခွက်လိုက်တယ်တုံးလုံးလဲနေကြီးကြောက်သားကြီးဒါကြီးကိုသူရိဒနာပြန်ထောင်းခြင်းနဲ့သူပေးမထောင်းဘူးသူကဝင်လို့ထွက်လို့မရတဲ့နေရာမှာသွားတယ်ပြီးတော့အမှုပညာတွေကရှိနေတယ်လေးလာတွေးရှိဖို့သူရိဒနာမပြုပါသေးတဲ့အချက်3000လောက်ရှိတယ်လို့ဆိုရတယ်3000လောက်ရှိအဲ့တော့သာဂရကျမ်းမှာလာတယ်ကွာအဲ့မြတ်စွာဘုရားဗရမရဆောင်ဆယ်မယုံဘူးမလုံးနဲ့အဲ့ဒါအဲ့ဒီသာဂရကျမ်းမြတ်မရေးခင်နှစ်400လောက်တည်းကအဲ့ဒီကလူအဖွဲ့စည်းသည်ဟောပြောနေတယ်ပို့ချနေတယ်ရေးသားနေတယ်ပြီးရင်ကြောက်တောင်ဒီမှာထွင်းနေထုတယ်ယက်အခုဒါအခုလောလောလတ်လတ်သူရိဒနာပြေမတာလီဘန်တွေနေရာမှာရှိနေပါလုံးစောပါလေအဲ့ဒါပါကစ္စတန်ဒါဆိုတာလီဘန်ပေါ့ပါလေရေးထားပါဒီမှာဆဲတော့ထုတ်ထားတဲ့ဒိတ်ကိုကြည့်လိုက်တွေ့ပါလိမ့်မယ်မနေ့ကမှလောလောလတ်လတ်လေးပါအဲ့ဒါတွေကိုသူတို့ဒေသနာပြုကျင်တယ်အဲ့ဗုဒ္ဓရုပ်ဘွားတော်ကြီးကြည့်ပါဗုဒ္ဓရုပ်ဘွားတော်ကြီးကြည့်ပါအဲ့ဒါမနေ့ကမှထုတ်ထားတဲ့ဓာတ်ပုံပါ20ဒိတ်ပါပဲ25ရက်နေ့မှထုတ်ထားတာပါအဲ့တော့ယူဇာဒေါက်တာရော့ကာဗင်အော့ဗုဒ္ဓပါဆရာကလည်းတာလီဘန်တို့ပါကစ္စတန်သူတို့ ਨੇ ဘယ်လိုလုပ်ရမလဲလို့မျက်နှာကြီးကပျက်စီးနေတော့ the face of the Buddha was damaged by the radical group တာလီဘန်သူတို့လုပ်လိုက်တာမျက်နှာတော်ကြီးကပျက်စီးနေတယ်မျက်နှာတော်ကြီးပျက်စီးနေတာပြင်အဲ့ဒီမျက်နှာတော်ကြီးပြင်ရင်လည်းဒါပါပဲပြောချင်တဲ့သဘောကဘုရားကအဲ့ဒီရဲ့ဂရုတွေပေါ့တီဟာရတ်အီတာလီဘန်အဲ့တော့တီဟာရတ်အီတာလီဘန်သူရဲ့လှုပ်ဆောင်ချက်ကြောင့်ဒါတခါကျတော့လေအခြားဘာသာတွေနဲ့ထိခိုက်နေတာဖြစ်ခြင်းရောကြောင်းပြီးတော့ပြောလို့မရတဲ့အရာတွေဘလို့မှပြောလို့မရတာတွေရှိပါတယ်ဘလို့မှပြောလို့မရတဲ့ခါကျတော့လေဆရာတို့ဒီစကားကိုပြောရတော့ပါပဲခုနကပြောတဲ့ဒီလိုမျက်နှာကြီးပျက်စီးရတာကိုသူတို့ရေးထားပါတယ် The face of the Buddha was damaged by that radical group TRA Taliban Taliban ရဲ့ TRA ကအုပ်စုကသူတို့ရဲ့အကြောင်းသူတို့ကြောင့်ပြောရရင်လည်းအဲ့လိုဆက်တယ်ပြောသူတို့ကြောင့်ပဲဒါကပျက်စီးသွားတယ်သူဘာလို့အဆွမ်းရောက်တဲ့ So အဆွမ်းရောက်တယ်လို့သူများကလည်းမပြောချင်ပါဘူးနော်တာရက်ဒီကဂရုတ် TRA Taliban ဒါဆိုတော့အစွန်းရောက်တာလီဘန်တို့ရဲ့ကြောင်း Subbind that radical group TRA Taliban သူတို့ရဲ့အစွန်းရောက်တဲ့ပုံကိုယ်တွေကြောင်းဒီမြတ်စွာဘုရားရဲ့နှစ်ပေါင်းထောင်ချီကြာနေတဲ့အရာကြီးဟာမျက်နှာတော့ပျက်စီးသွားပါတယ်ဒါ25ရက်နေ့ဖေဖော်ဝါရီလ25ဖေဖော်ဝါရီလ25ရက်2024ခုနှစ်ည9နာရီမှတ်တမ်းပါခင်ဗျာသတို့ရတဲ့တော့ဒါတွေကိုဗုဒ္ဓဘာသာကိုချိမြှင့်လို့တဲ့သူတွေနဲ့ခန္ဓာရကိုပြင်းညင်းတယ်ဟုတ်ဒါတော့ပြောရင်ရှိပြီသားမြတ်စွာဘုရားဇာနာမုဒ္ဒရာအဲ့ဒါနိဗ္ဗာန်2000ကျော်တဲ့ကရှိပြီသားအဲ့လိုဆိုရင်ဗုဒ္ဓဘိဓမ္မာဟောခဲ့တယ်ဆိုတာသိကြပါလေဘိဓမ္မာဘုရားဟောလားလို့မမေးကြပါနဲ့အထက္ခရာကျမ်းနေရဆိုတာရှေ့တုန်းကတော့တချို့အထက္ခရာတွေကိုမကြည်ညိုတဲ့သူတွေလည်းရှိပါတယ်သကရာကိုတော်လာခြင်းနဲ့ပုံရရှိတယ်ပါဠိတော်စကားပဲယုံကြည်ခြင်းနဲ့ပါဠိတော်ရဲ့သကရာကိုသို့တော်အဲ့ဒီပြောခဲ့တဲ့ပုံကမြန်သည်ဒီရဲ့ဓာတ်ပုံလေးဒီမှတ်တမ်းတွေသူတို့မလေ့လာခဲ့ဘူးပြရတာသကရာကျမ်းတွေကိုမကြိုက်ဘူးသကရာကျမ်းတွေလာတဲ့လာရှိချက်တွေကိုမယုံကြည်ခြင်းသို့တော်အဲ့ဒီသကရာကျမ်းတွေကဘသူ့ကိုကြည်ရေးခဲ့လဲအဲ့ဒီခေတ်ကလူအဖွဲ့အစည်းတွေဆရာသမားတွေဓာတ်ပုံတွေပကြီးတွေပပုတွေစကပ်ချာတွေစားရတယ်ကိုမြင်လည်းမြင်မှာပေါ့ကိုယ်လည်းတွေ့ရင်တွေ့မှာပေါ့ဆရာသမားတွေလည်းပြောရင်ပြောမှာပေါ့ဒါရောမလို့ဓာတ်တွေကိုတွေ့ခဲ့ပြီးတော့နှစ်400กว่าတယ်သူကြီးခဲ့တယ်ဆက်အဲ့ဒီအကြောင်းအရာကိုဒီဂန္ဓာရအနုပညာဆိုတာကို
Sabi ni lah hodie. Di sini kerajaan memilih yang pun lah. Dah pali lama piama hobi. Karena mana mulai perai dia kerap. Piama pali lama sih bu. Itu ya biasa orang benar le. Okay. Tapi di hari usah guna piala itu sajo masyarakat. Kadang-kadang bora pada hari masih le. Bora pada piama sih mereka. Tiada orang berikat ini lepuk guri itu mulu dua orang pun dua orang. Turuah. Kau ya sabi aku wiban le. Cukup cari. Kau nengah yang dari ka. Cukup cari mana? Cerah rule. Orang pi balik. Kau siapa? Kau kau ya? Jauh rule tu bawa. Biasa macam ni nak tiada le cinga mah. Jangan itu lari. Kau nak orang tua ni bawa. Kau siapa? Kau siapa? Kau siapa? Siapa ngah lor? Siapa macam ni le? Ingat itu tinggal lah. Ni mah biu. So ada so menom ini ada ngah nak tiada. Tadi Mr. Kau nak beri tembu. I know about it. Tembu. I love it. Tadi menom ini tengah nak tiada jago. Tadi Jigo fosfat tiada aja masih. Tapi tadi tu ye lah dia pali. Tadi yang aku rumah ni ye dah ada. Biasa macam ni na sada dengan pali ya tu ni deh. Jangan tu dengan aku kau na. Biro sih jang ingat mah di borah pada sih kat laut kusir. Jang ni amia aja cina rule macam ni. Tahu tak ingat kusir? Memalu aku yang aja le deh. Pony budu uwi dia aja le pasau. Kamu kiri jang. Tadi hari ekonomi jang ni jang ni ekonomi buian deh. Bisa ga? Bis museum. Eh, ye kat laut ni. Sama ni awak tahu tak? Kau yang umi biasa pun ni kerja jadi. Padu ye kerja. Sama ni perlu alusin ni melium. Bermalu le pare. Eh, ada ni. So, ada masih dia pali. Ada masih dia pali. Kena piawa. Kisah yang ada darah jen. Kisah yang ada darah jen ye. Oh, tada tengah tengah uye le. Syarofia. Yang lupa dia syarofia hari zengga dah dekat jangan tu dua kali ni. Ni mana yang syarofia hari ni? Lontar mahu sahun dia tahu makan orang syarofia tu badar di garam. Beri saya ini anak kisah ini darah badar di garam. Zengga dah dekat ni dah ya tu. Zengga dah dekat jangan. Zengga dah dekat jangan. Mereka kisah ini darah ini diusui. Tu jangan tu jenis kama memang buru sura. Tuh. Zengga makan orang syarof. Tada dengan janji itu, yoga lain rumah, siapa pun yang tu tuai gaya lu, jadi saya bapa, dia, siapa udah lana na, engkau tu ada, engkau yau tu ada kama, engkau tiada itu ama, sehingga dah ada janggu tuai gaya lu, siapa, jangan ku biar buat, ni yau bersih diri, ini siapa, tada dengan siapa pun yau tu tuai umai, ciri ciri, tu tu siapa tu dah, tada dengan janji, ada yau pun yang ni, no, siapa konsen ngah konsen jauh itu tuji ni bang, siapa, elu lu. Sabi itu, tinggi tinggal. Jadi, pialu itu bawa. Satu tangan ada na, tangguh yang ngaji, cakap ngaji. Wah, tangsi yang ngaji lagi ya. Tapi pali muda ku tulet tali dekama. Kebawa tau ni de pali ni de. Nenek lau di bawa. Apa yang selau di bawa? Tu ni de. Satu arah antara ini kata mah tu ni de. Jadi tu ni ni soalnya dua satu tangan ada na usama. Muka muda ni, ni mah biat sekarang ni. Tiga ni de lu, kau yunai ni, wenjuan ni. Sara dengan tiennya macam ni dia, turun le muri ni agung tan le dekama, muka muda lo le dek. Apa mahu siaro piaji itu, siaro asyik di lana naru, no, ni dengan siaro ru, minggu siaro madi siaro, di siaro piari ya. Sara bila bahu gua asyik di lata, hari kita semua, apa mahu siaro, siaro di lana, bahu gua asyik di lata, hari lima cawu asyik di siaro piari ya. Pali tegar Hindi, Inggrisa, cuncen le macam dia, buih biru, siaro piari itu kunyi pilai dekama, madi siaro piari asyik di lana naru, buih Di lana nak, mengon siaropia je, bermau siaro. Tetapi, bermau siaropia di mengon siaropia, naulah nama si ni de. Mahasi siaropia, bina mah si di lana nak si ni de. Ada siro, ni kongwal. Sada dengan aku mengon napa, ni de pilih pukul, nong background mah si de pukul dia. Pilih zon de pukul, napa pilih. Ada siro di tengah nak dene pali dia, lawa. Dene bawaro, sabi mihai lu de pinya, acap bau cari lu, si kong si ni de, wataro. Amah siro, begem le, tada pinya lah. Jauh udah tu bawa cakera, jekul jauh dia cakera ni mah, ni suap dia, eh, ori bina ni de, sahaja dia cakera jamnya jadi, jamnya di, tu cakera jamnya de, sobi ni pun tung ya, li ya, ngaya mah, si kere pejibu skapchari, apa dia, dan ada apa mah, si bida pida biang, tu cakera jamnya di, long kamyah barai lu, dini piala biaya de, macam ni, cakera ni pukal long aji de, luar miala lu, no, tak kau kau ni anti di lini, kau jero baca mah mah ini. Pukar ramian, apa ini? Kalau macam mana dekat orang cakap nak awak sihat ni, boh?
ောင်းကိုမိဝန်သားတဆာမိဝန်သားတပါရောက်လာရောက်လာပြီးတော့သူလည်းဝင်းနေလဲလေးစားပါတယ်စားလဲတော်တယ်ဘုန်းကြီးကဒီဘုန်းကြီးကစားလဲတော်တယ်နောက်တော့လဲမတွေ့ဘူးတော့ပါဘူးဘလို့မတွေ့ဘူးတယ်ဆိုဝင်းနေလေးစားလောင်းအကြည့်တော့လောကနဲ့နေလို့မရဘူးသူကဘလို့ဝင်းနေလေးစားလဲဟိုးဘကုတ်ဟိုဘက်မှာနေတယ်ယထာစီတယ်ပတ်စံမကင်ဘူးတပိတ်နဲ့ဆုံးခံကြွားပြီးလမ်းစားတာသူကယထာဘုရတဲ့တယ်ကော तू ကအဲ့ဒီဟိုယထာလက်မှတ်နဲ့လျော်ညီတဲ့အရာပေါ့သူ့သူ့လှူထားတဲ့မျက်နှာတို့ဘဝဒါဘလောက်တန်လဲမေးလိုက်တယ်သုံးချက်အခုနကပေါ့လေအဲထီဖနက်အဲ့ဒါဒီဘုန်းကြီးပစ္စည်းတွေနဲ့လေအဲ့သူ့မှာရှိတဲ့ပစ္စည်းမင်းဒါသွားရောင်းရင်ရပါတယ်ကွာဆိုအရှင်မယားပတ်စံပေးပေးရတယ်ဒါနဲ့တက်လို့မရဘူးတဲ့ယထာဘောတက်လို့မရဘူးလေအဲ့ဒီပစ္စည်းတွေ तू ကသွားလိုက်စေးသဘောတန်အဲ့ဒါကိုပတ်စံနဲ့ level နဲ့ညှိတယ်ပေါ့အဲ့ဒါမင်းငါစုံမယ်ငါ့ကိုယထာပစ္စည်းပဲမပေးစီဘူးတဲ့ကိုင်းချောင်းလျှောက်လာတာဗျာအဲ့ဒါဆရာတော့ဆာလာလာမေးတယ်အဲဆာလာလာမေးတယ်အဲ့လိုဆာလာမေးရင်နဲ့ခုနပြောတဲ့သစ္စာကပြပိုက်ကဝါရ900ဘလူပါလဲဖရာဌာမွေးလလမေးတယ်ပြီးတော့တသဝင်းကြီးလေးစားပြီးတော့အဲ့လိုတော်ပြီဗျာတဲ့လာလို့မဖြစ်တော့ဘူးတဲ့ဝင်းကြီးတော့လေးစားတာပဲတဲ့ပတ်စံမကိုင်းလို့မရဘူးတဲ့ယထာမောင်းချတယ်တဲ့မင်းကလည်းကွာဒီပတ်စံထိပ်ပြီးခီးသွားလို့ရှိရင်အဘကနေတဲ့ကိမဖြစ်တော့စွန့်ပြီးသားဖြစ်တယ်လို့ဆရာတော်ကြီးကပြောလိုက်တယ်မင်းခီးသွားဖို့လွယ်တဲ့နဝကံမအဲ့နဝကံမောင်းမင်းကကိုင်းတော့ကိုင်းရတယ်ကိုင်းပြီးမင်းကယထာလက်မှာပေးလိုက်ရင်ယထာလက်မှာဝယ်လိုက်ပြီးရောင်းလိုက်ပြီးဒီပစ္စည်းကိုမင်းကမင်းအနေနဲ့ဝယ်စားတာမဟုတ်ဘူးတခုမင်းကြောင်းနဲ့ဆောက်တာမဟုတ်ဘူးကွာသူစွန့်ပြီးသားဖြစ်သွားတော့နေတဲ့ကိဖြစ်တာပေါ့ကွာလို့သူပြောလိုက်တယ်ဆရာတော်ကြီးကအဲ့ဒီဘုံကြီးကစာဖိုင်နဲ့တော့တောင်မြို့မာကန်းတော်ဆရာတော်ပြောသွားဝေးပိုင်းနဲ့ဒီတော့ကကိုရင်မ1341 42လောက်ကစာအုပ်လေးတွေချဘာသာဒီကစာအုပ်တွေကိုတည်ရဘုံကြီးကိုအဝေးကလေးနဲ့တိုက်ရှေ့ဆရာတော်ဘုရားကြီးတွေကအဲ့လိုစာအုပ်အမြဲတမ်းဥပုပ်နေနေပြင်ပြထွက်ထူတန်ရှင်းရတယ်မလေးဒုခက်ကဒီကဒီလိုတန်ရှင်းတာအဲ့ဒီကကျော်ဟာဘာသာဒီကစာအုပ်တွေပါလားဒီမှာသမောဘာသာဒီကပါလားကွာသမောဘာသာဒီကဒီမှာဆရာတော်ကြီးပြရေးတာလွဲတာအများကြီးပဲတဲ့အခုဇနကလည်းအဲ့ဒါအဲ့လိုပြောတယ်အဲ့ပိုက်ဆရာတော်ကတို့ဆရာတော်ဥက္ကန္တပူရီယာသူကလည်းဆရာတော်ဥဇန်ကလည်းသူကိုနှစ်ဆယ်နှစ်နေခဲ့တယ်ဘယ်ရမတိုက်မှာ၅နှစ်အဲ့လိုနေခဲ့တာဆယ်နှစ်လောက်သူနေခဲ့ကြတယ်တောင်မြို့လိုက်သွားအဲ့ကျမှကြောင်းလာထိုင်းရန်ကုန်ပြန်ပြီးမောင်မစင်းနဲ့ဥစင်းနဲ့ဥစင်းငငယ်တုန်းကဥစင်းအမေတွေဖေးတွေရှိကိုစာရေးဘူးလားရေးဘူးတာပေါ့တဲ့ဘုန်းကြီးရဲ့သူ့အမေမိခင်အဖေတကကြီးအလိုအပ်တယ်ညာလိုအပ်တယ်ဆက်အလာဘတာလာဘရေးတာရေးဘူးတယ်တဲ့အဲ့ဒါဒီဖြည့်ရလေးပါလေးများပါလာ။ဟောနေချင်းတော့ဖြတ်တာပေါ့တဲ့။အဲ့ဒီမေးရှိကိုရေးတဲ့သင်္ကန်းလူတွေပါတဲ့။နဝကမလူတွေပါတဲ့ရဟန်းကမရေးတဲ့စာထဲမှာဘာတွေတွေးအဘိဓမ္မာသဘောတွေတရားသဘောတွေတွေးရခေါ်ရတွေပါလာတယ်။အဲ့လိုတော့ဘယ်ပါမလဲတဲ့။ယူလေးဖြောင်းနေတဲ့စာတော့မှားရင်ဒါကတွေးရခေါ်ရတဲ့ပုတ်တွေစည်းစည်းရတယ်ဆိုရင်မှားနိုင်တော့ဘောကမမစင်းရဲ့။တပည့်တော့မှားပါတယ်ဘုရားဆိုရင်အဲ့ဒီမှာသမောဟဝုရုံးဘာသာဒီကကြီးကိုထိုင်ပြီးကြော့သွားတာတွေးလိုက်ပါပြီးတော့ပြင်းမမိတယ်ပြင်းမမိရင်ကြော့လိုက်ဆရာတော်ဘုရားကြီးရဲ့ဓာတ်ပုံစာအုပ်ကိုင်းလင်းကစာအုပ်ထောင်ပေးစမ်းကွာတယ်ဆရာတော်ဘုရားဓာတ်ပုံထားပြီးတပည့်တော်ခាយဝစီမနှောရှိလေကြော့ပါတယ်ဘုရားတဲ့အထုံမတရားဝိပဿနာတရားတွေမမင့်ရင်ပုံညာအနောက်ရှေ့မဖြစ်ပါစေနဲ့ဆိုပြီးတော့ကြော့သွားတယ်တွေ့လိုက်ရဒါပဲလေဒီလောက်ထက္ကရာချမ်းကြီးအများကြီးရေးတာနည်းနည်းမှလွယ်မှာပေါ့မင်းကပြောလိုက်တယ်ဓမ္မပဒထက္ကရာနေဟုတ်လို့ထက္ကရာဓမ္မပဒထက္ကရာမှာကပုဂုဏပြီးတော့တမ္မဓာတိကသည်တုတိတာဘဝနဲ့တူတည်တဲ့နတ်ပြည်ရောက်တယ်လို့ရေးတယ်။ဓမ္မပဒထက္ကရာရေးပြီးအင်္ဂုတ္တထက္ကရာမှာတာဝရင်သာနတ်ပြည်ရောက်တယ်လို့ရေးတယ်။တာဝရင်သာတူပိသာသည်စရုမရတောင်းရာမှာတူတည်တဲ့နတ်ပြည်တခုချနေတယ်။တာဝရင်သာနဲ့တူတည်တဲ့ဇလုံးကတာနဲ့တူနဲ့လွဲနေတယ်။အမှုရီတော့လွဲတာပေါ့။တတရားရတာလွဲလားမလွဲဘူး။အနုလုံးမခံနေလည်းပိတ်သွားတာမလွဲဘူး။ဟာဒီလိုသွားပါလေ။ဆက်ဆိုတော့ထက္ကရာကျမ်းများကြောင်းပြောရင်းနဲ့ဒီနေ့နေကုန်ချိုးရဆက်သွားမယ်။ဖလားသမဘတ်မပြတ်ဝင်စားတယ်။တတတန်ဖလားသမဘတ်ဒီသမဘစ်ဇနံလောင်းဖျားရှင်တို့သည်ဖလားသမဘတ်ဒီသမဘိဇဏံတတတံဖလားသမဘတ်ကိုအမြဲတမ်းဝင်စားတယ်ဟုတ်ပြီနော်21 22တနေ့ကိုနှစ်ကြိမ်ဝေနေရတယ်သရဝါတွေကိုကြည့်တယ်ဒွေသူဝါရီသူဝေနေရဝေနေရဇနာဝလောကနံတနေ့နှစ်ကြိမ်သရဝါတွေကိုချုပ်ဖို့တနေ့နှစ်ကြိမ်ကြည့်တယ်ဥပ္ပန်နေဝိတုသမင်းသိက္ခာပရညာပနံဟောအကြိမ်များသိက္ခာဘုလေးတွေပြညတ်ဖို့ဖြစ်လာရင်သိက္ခာပုံပြညတ်တယ်မကြုံမနဲ့မပြညတ်ဘူးသာကရဆိုတဲ့မထေရှင်အနန္ဒာရဲ့ရှေ့ကဥပဝါနာတို့မိဂိယတို့နော်သုနခတို့သာကရတို့ဒီမထေစုံတာတို့မြတ်စွာဘုရားမှာအနီးကလူလှုပ်ကြွေးလို့မရှိဘူးတယောက်ပြီးတယောက်ပြောင်းပြောင်းကုန်တယ်
ပုံစံနေမတဲ့တော့အဲ့ဒါမှအနန္တကိုနိဗ္ဗတ္တဥပ္ပတ္တကခံတယ်အဲ့ဒါမှခံငါသာကရမဖြစ်သကုကြီးတဲ့တေဇောကတိုင်းမှာရှင်မောကလံပုဂ္ဂိုလ်ကြီးပြီးရင်သူပဲရဟန္တာဖြစ်မဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ရွာတရွာရောက်တဲ့ခါလဲကျတော့ငကားကြီးကိုနှိမ်နှင်းလိုက်တယ်တေဇောကတိုင်းနဲ့အဲ့ဒီငကားငြိမ်ကြသွားတယ်ဘုရားရှင်ရဲ့ပြီးရေပေါ့ဗျာဥပ္ပတ္တကအဲ့ဒါရက်ွက်တဲ့ညနေပဲကျတော့ရက်ွက်တဲ့ရောက်သွားတယ်ဟေးအဲ့ဒါဥဒ္ဒါကရခေါ်တယ်ဟေးမလေးတို့ရွာမှာကြောက်နေကြောက်เสียကောင်းတဲ့ငကားကြီးကိုလေဟောလက်ဝါးလေးထည့်ပြီးမြတ်စွာဘုရားကိုကြောက်ခိုင်းတာတော့နဲ့ငကားပေါ့နဲ့ငကားမလေးစားနေဆိုတော့အဲ့ဒါတော့ဟာလားအရှင်မအိမ်ကြွပါအောင်ဗျအရင်ကထက်ရေးပေါ့အနုစားလေးမတစ်ခွက်လောက်တော့ရင်ပြဿနာမတက်လောက်ဘူးဗျာဒီဘုန်းကြီးကလည်းနည်းနည်းလောက်တော့ရင်တို့တွေရက်သောက်ခွင့်ရမှာနော်အာရည်စရာပြောတာပါကွအဲ့ဒါဥဒ္ဒါကရဒီတော့အိမ်နဲ့ကြွပါဗျာတရွာလုံးအိမ်နေတော့တာအဲ့ဘုန်းကြီးဥဒ္ဒါကရဘာဘင်ရင်မှမတက်နိုင်တော့ဘူးဘူးပြီးကတိုင်းွက်နေဘယ်ကမှလူမထင်ဘူးကတာကရတဲ့ကွာငကားတွေငွေတွေလမ်းမလုံးနဲ့နဂါးတော်နှိမ်နှင်းကြတယ်မင်းတို့ရက်ွက်ရက်ကောင်းဘာထင်းနေညာတာတာကရကွာအဲ့ချက်ဒီမူပြီးတော့မြတ်စွာဘုရားရှင်ပြန်လာဖះထိုင်းနေဥဒ္ဒါကရခမရဖះရှင်ရောက်နေပြီရောက်ပါပြီလေကွာဆိုဘုံသူလှဲတာဖះကို6လောက်နဲ့ကန်တယ်6လောက်ကြီးပေးတာအဲ့ဒါပြန်လှဲတယ်မသိမ့်တော်လို့ရက်တရလည်းမူသင်္ကန်းနေဘောဓိပတ်ဒီနေမှာဗျာပေါ်နေမှာဗျာပေါင်ရင်းနေပေါ်နေမှာမှန်ကြည့်ပေါ့ဗျာသင်္ကန်းဆိုတာချုပ်ထားတာမဟုတ်ဘူးချုပ်ထားတာမဟုတ်တာပြင်အရင်မူပြီးချုပ်ထားတဲ့ပစိုးတွေအင်းကြီးတွေတောင်မှဖျို့ပရဲဖြစ်သေးတာချုပ်မထားတဲ့အပြန့်ကြီးဆိုတော့စဉ်းစားကြည့်ဗျာပိုးလို့ပက်လက်ကြီးခြေောက်ပြန်လှည့်တယ်ဘုရားကိုခြေောက်နဲ့ပြန်ကန်တယ်ညဆောဘုရားတန်ခါးတွေကိုစုစည်းလိုက်တယ်အဲ့ဒါလေ assembly general assembly congregation of bhikkhus သာဝကသန္တိပါဒယန်းတွေကိုစုစည်းလိုက်တယ်ခြေသားတို့သူကဘယ်သူလဲတာကရပါဗျာသာကရငါဖះအပေါ်မှာဘလို့နေလဲဟာမြတ်စွာဘုရားအလုတ်ကျွေးပါဗျာအရင်ထရေဒီကတ်ဆွန်ဒီကတ်ဖះကိုအလွန်ကြည်ယူတဲ့ပုဂ္ဂိုလ်ပါဗျာသရတရားအလွန်ကောင်းလို့ဖះကိုဖះရှင်သာသနာတဲ့ရောက်အခုဘလို့နေလဲဖះကိုခြေောက်နဲ့ကန်နေတယ်ဘာလို့ကန်တာလဲအရက်ကြောင့်ကန်တာပါဗျာမခတ်စောသောက तू ကနေခင်းလောက်ကဘာလုပ်ခဲ့တယ်ဟာငကားကြီးကိုလက်ဝါးပေါ်တင်ခဲ့တာအခုဘလို့လဲတီးကောင်းတော့မနိုင်တော့ဘူးတီးကောင်းတော့သူ့မနိုင်တော့ဘူးအဲ့ဒါဘာလို့လဲအရက်တေးတောက်လိုက်တာလွန်သွားပါပြီခင်ဗျာအဲ့ပြင်အဲ့ဒီအရက်တောက်ခြင်းကိုငါဘုရားကပြညတ်တင်လာဟာပြညတ်တင်ပါတယ်ဘုရားသူရမရပါနေပါစိတ်တရားပါစိတ်အဖမသိပါဘူးအဲ့ဒီကြမှာပရိသန်ဝကရရပြီသူ့ကြောင့်သိက္ခာပုဒ်ကိုတိုးလာသံဝကရပြီတရားထုတ်တဲ့ရဟန္တာဖြစ်သွားတယ်အထုပတိပေါ်လာရင်ဥပ္ပန္နေဝိထုသမိန်ဝိထုဇလန်လေးပေါ်လာရင်သိက္ခာပတ္တညာပဏံဟုတ်ပြီနော်သာသိက္ခာပုဒ်လေးပြီးသွားပြီနောက်ကဇတ်တော်လေးဇတကဟိုဘုန်းကြီးတပါလူထွက်မလို့မျိုးသမီးတယောက်အေးချက်သားအဲ့ဒီမိမကြောင့်မင်းအသက်သေးခဲ့ဘူးတဲ့အခုတရုတ်ကနေဇာလန်လေးပြန်ဟောလိုက်ဒါပဲမင်းကပညာတတ်တက္ကသိုလ်ကဘာမောခဒီသာဘာမောဆရာကြီးရဲ့သူ့သမီးနဲ့မင်းပေးစားလိုက်တယ်အဲ့ဒီမိမမင်းမကြိုက်ဘူးမင်းကဖြူဖြူလုံးလုံးချောချောလေးအဲ့မြန်ငါးချင်းအကုန်ထံပြီးလေးတက်မှာတပကန်းကတ်တဲ့ဆူလတ်ဒနုတ်ကလမ်းကြတော့တရိတ်ဆိုင်ကြားကြီးတကောင်တွေ့တော့ကြားယူမြန်နဲ့မိမများပေးတာမြန်နဲ့ခွင်တဲ့ကောင်သေးတော့49ချောင်းကျန်းတယ်ချိန်နဲ့လဲကျော်တော့တယ်မသခုး90သခုး90ဆို49ကိုဖြောင်းဖြောင်းဖြောင်းနဲ့မြန်နဲ့ပြတဲ့49ကိုသေသွားတော့အခုခေါင်းဆောင်ကြီးကကျန်းနေခေါင်းဆောင်ပြေးတော့မိမဒါပေးတဲ့တော့ဒါတော့အဲ့ဒီမုတ်စိတ်မွေးတဲ့ဗလာကြီးကြီးတဲ့ကောင်ကိုဒီမိမကြိုက်နေတယ်ကြိုက်တော့အဲ့ဓမြနဲ့နပန်းလုံးတဲ့ခါလဲကျော်ဒါကိုအယိုးကိုခုတ်မဲ့နေရာကိုလူစုပေးပြီးတော့အသွားကယောက်ျားယောက်ျားအသွားကင်လို့မျိုးဘုကောင်ဓာတ်နဲ့ခုတ်တဲ့သေသွားရအဲ့ဒီမိမအဲ့လိုမင်းကိုတတ်ခဲ့ဘူးတဲ့အဲ့ဒီကြမှာအခိုးရဆင်ရင်လိုက်တယ်ဒီမိမကတော့ဖြူဖွေးလှပချောတဲ့ယောက်ျားကိုတော့ငါတရိုးကန်ရင်နောက်တစ်ခါတယောက်တွေ့လေဒီမိမငါ့ကိုသတ်လောက်တယ်ဆိုပြီးတော့အဲ့ဒီအခိုးကြီးကမိမဒီဘက်ကန်ထားပြီးထွက်ပြေးသွားတယ်ဒီဘက်ကန်ကူသွားတယ်ဩဇတ်တော်လေးဇတ်တော်လေးအထုပ္ပရိပေါ်လာတယ်ဇတ်တော်လေးပေါင်းလိုက်တော့ပုဂ္ဂိုလ်တရားရသွားတယ်ဒါမျိုးပြီးတော့ညာတိသမာဂမေကျပလူရွှေနှမ်းမှာဆွေမျိုးတွေစုံတဲ့အခါမှာဗုဒ္ဓဝန္ဒကတ္ထဏံဘုရဝင်တရားတော်ဟောတယ်ဟုတ်ပြီနော်ဘုရင်တရားဟောတယ်ရသွားပြီဆွေမျိုးတွေစုံတဲ့အခါမှာဗ
ဟုတ်တယ်တရားဟောတယ်25 26အာဂနုကယဟန်နေအာဂနုခေဘေကူဤပတိသန္ဓရကရဏအာဂနုယဟန်နေကြွလာရင်ဆင်းရဲချမ်းသာမရွေးယာရုအရှိန်ဝါအချောအလမရွေးပဲနဲ့ကိစ္စကြပနေကိစ္စရပနေကိစ္စခမနေရမင်းတို့သင်္ကန်းဆင်ပြေးလဲဆွန့်ဆင်ပြေးလားမေးတယ်ဘုရားရှင်အဲတချို့အရာမှာတော့ဘုန်းတော်ကြီးတယ်ဘုန်းတော်ကြီးတွေသွားရင်ဘုန်းကြီးမရှိဘူးပြောတော့ရတာနဲ့အာဂန္ဓုယဟန်ဘုရားကိုကောင်းမွန်ဆက်ဆံတာမခံရတာရှိပါတယ်ဓမ္မရာအပြား30ထဲမှာဘုရားရှင်ရဲ့ဘုရားရှင်နဲ့ဘုရားရှင်တိုင်းအာဂန္ဓုကယဟန်တွေကိုအဲ့ခံပြီးတော့ပဋိသင်္ထာရပြုတာကိုကြည့်ယူဘုရားဘာသာဘုန်းတော်ကြီးများဆင်ញင်စဉ်းစား၍လိုက်နာသင်သည်လို့မှတ်ချက်ပေးပါတယ်။နေသောကာလမှာသကိုင်းဘက်ကနေအင်းဝဘက်ကိုကိုရင်လေးတစ်ပါးကစရောဘုတ်ဆိုတာအလွန်သမားကြီးကောင်းတယ်။ကိုရင်လေးကရောက်လာ။လှမ်းကြည့်လေကိုရင်လေးတွေ့တယ်ထိုင်နေတယ်။ကိုရင်လေးကတစ်ချိန်ကတော့နှစ်ချိန်ကတော့သုံးချိန်ကတော့ဆရာတော်ဘုတ်ကဘာစကားမှမပြောဘူး။အဲမှာကိုတော့ကိုရင်လေးကထသွားပြီးတော့ညက်ဆိုဘုရားတဲ့ဘုရားရှင်ဘုရားရှင်ဒီအာဂန္ဓုကေယိဘိက္ခုယိပရိသန္ဓကရဏံအာဂန္ဓုကယဟန်များနဲ့ဘုရားရှင်သီးပင်လင်းပဋိသန္ဓာရပရိသန္ဓေအစစ်အစစကားနေကောင်းလားကိုရင်ဘယ်ကျွလားသင်္ကန်းဆင်ပြီးလားဆုံးဖို့မပြီလားလို့ဒီလိုပြောပါတယ်ဘုရားတဲ့ဒါကြောင့်မလို့အာဂန္ဓုကဝိက္ခုမသိတဲ့ဘုန်းကြီးကျောင်းကိုလာလိုက်ရတာအာဂန္ဓုကဘုန်းကြီးဒီဆင်းရပါတယ်ဘုရားဆိုပြောပြန်တယ်ဟဲ့ကိုရင်လာအောင်တဲ့ဘုရားစကားနဲ့ချက်ညစွာဘုရားတပည့်တော်ပြန်မာတော့မယ်ဘုရားတဲ့ဒီမှာဒီကြောင်းမှာရှိတဲ့ဘုန်းကြီးတွေအာဝါတိကဘုန်းကြီးတွေအာဂန္ဓုကဘုက္ခုမသိတဲ့ဘုန်းကြီးပါဗျာပြန်လိုက်ကိုရင်ဆရာတော်ဘုရှုံးခဲ့တဲ့ကိုရင်လေးတပါးကိုကိုရင်ကိုရင်ပြန်လာပါဦးကွာငါကောင်းပုတ်ပါကွာမင်းဖះနဲ့သွားတိုင်တယ်မင်းဘယ်ရလာတာလဲမင်းဆွန့်စားပြီးပြီလားစင်ပြေးလာလို့အဲ့ဒီကြာမှာဆရာတော်ဘုအလွန်နှုတ်နေတာမိဘရဲ့ကောင်းကြီးနမ်းမတော်မင်းတို့ကတော့ဘာစကားမှမပြောတဲ့ဘုန်းကြီးအဲ့ဒီကိုရင်လေးကိုပြောရတော့တာအလိတော်နဲ့ကင်ပေါက်တာလေအာဂန္ဓုကေဘိခွိဘုရားရှင်နဲ့ဘုရားရှင်နဲ့ဓမ္မရာထဲမှာအာဂန္ဓုကယဟန်နဲ့ကြွလာလို့ရှိရင်အာဝတိကတိပရိသန္ဓစကားပြောရပါတယ်ဗျာ။ဘာပရိသန္ဓစကားမှပြောရင်းမရှိတဲ့ဘုန်းကြီးပါဗျာ။ဖះသွားတိုင်တယ်တဲ့။တပည့်တော်တဲ့အရှင်ဘုရားရေးတဲ့ဓမ္မစကြာတုတ်ဓမ္မစကြာတုတ်ကအ내ကိုအာဂုံဆောင်ရတာကိုအရှင်ဘုရားကိုအာဂုံကြီးလာပြန်မလားတဲ့။ကဲကိုရင်ဒီဘောကြွကွာဆိုအောက်ကထိုင်ပြီးလက်ဥချီပြီးတော့နာပါတယ်တဲ့ဗျာ။တပိုင်းကြ။အေးဒါပဲဟိဒီနေ့ကြတော့ကွာတို့ဒီနေရာမရချပါဘူး။ဘုန်းတော်အာနုဘောကြီးတဲ့ဘုန်းကြီးသွားရင်ဟဲ့ဟဲ့မလေးကတုကြောင်ကတော့ပြောခံအာဂန္ဓုကေဘေကွေပရိသန္ဓဇရောဘုံနဲ့ကိုရင်လေးကြောင်တရိယာတယ်တရိယာတယ်တရိယာတယ်ဟောတရိယာတယ်တကယ်ပါပဲပရိသန္ဓမရှိတာဂိုင်းကနာတွေအညာသားတွေအောက်သားတွေရန်ကုန်သားတွေအမေတော်တလနဲ့ဘုကလေးသွားတယ်ကို့အဖွေအဖို့အဖိုးရဲ့ကြောင်ဒီတွားရကြောင်ကြီးကတို့အဖိုးရဲ့ကြောင်ကို့အဖိုးကြောင်မလို့ကိုဥတုတော်ယုဥတုတထေးကြီးကို့အဖိုးရဲ့ကြောင်မလို့ကိုသွားတာဟောဒါမင်းကဥတုရဲ့မိပါလားကွာဒီကြောင်းတိုင်းနဲ့ဘုန်းကြီးတွေတို့ကြောင်းလေအဲ့ဒါဆုံးလက်တုံးကောငါငှို့ထိုင်ရထားတော်ရမလို့တူတူမစားဘူးလေငါငှို့တို့တွေထိုင်တယ်မင်းတကဆယ်နှစ်ခွဲမှသွားတာဗာများလို့ကွာတိတန်အဲ့ဒါငါတို့အဖိုးငါတို့နေတဲ့ကြောင်းကြီးကြောင်းတကကြီးရဲ့မိလေးကွာအားနာခြင်းတော့မရှိဘူးတော်ရထိုင်ကိုရွေ့ဗျာပုဂ္ဂိုလ်လေးမှာမာတော်ကြောင်းနေကန်နေတို့အဖိုးလူခဲ့တာဥတုတော်ယုတော်တင်လားတော်တင်လားအမတ်တင်လားတယ်မတ်တင်လားတော့သူကလန့်အဲ့ဒီရှင်များတို့ရဲ့ဆရာအဲ့ဒီရှင်များတို့ဆရာတပည့်တော်တို့အတူတူဒိုးဘဲကိုရင်လေးတဲ့အတူတူတဲ့ဒီအက္ခမပါဠိတဲ့ဆရာတော်ဖေဟာကိုရင်လေးတဲ့အတူကိုရင်တပည့်တော်တို့ကကျောင်းမှာဒီကျောင်းမှာဓမ္မဆက်ချတဲ့ဆရာတော်ကြီးသင်တာတဲ့အမေလည်းတွားရပဲအရှင်များတို့ရဲ့ဆရာအက္ခမပါဠိတဲ့တပည့်တော်တို့အတူတူဒိုးဘောတဲ့ကိုရင်လေးတို့ကကစားဘောကစားပဲလို့တော်တင်လာနဲ့အမေအသက်80လောက်85ဆိုတော့ဒီဘုန်းကြီးတွေလည်းမရှိတော့တော့ပါဘူးနော်အေးအဖေဘက်အမျိုးကတော့မစိုးဘူးရွှေရင်သာတော်ရသူကရွှေချင်းဦးတန်းမြေဟာဒါရွှေချင်းသာရွှေချင်းကဆရာတော်ဦးဝိမလာကြီးရဲ့သရုတ်တမြောက်ဆရာတော်ဘုရားကြီးရဲ့ဟာမီးလေးတော်တယ်ငါလည်းမဆုပ်ပါဘူးဘာရပဲရွှေချင်းမီးလေးတော်ကလေးတစ်သားဆက်ဆံရှာတယ်ဟောညောင်တော့ရွှေရင်သာတော်ရအမိဘက်ကတော့ဘာရဖြစ်ချင်းကြောင့်ဆုံးမကပ်ပဲနဲ့ဒီတိုင်းပြန်လာခဲ့ရတယ်အာဂန္ဓုကေဘိက္ခုပရိသန္ဓပရိသန္ဓာရကရဏံဘုရားရှင်နဲ့ဘုရားရှင်နဲ့ဒီအာဂန္ဓုကယဟန်များကိုပရိသန္ဓာရပြော၍ဆုံးတဲ့ငန်းဆင်းပြေလားဆိုတော့ဘုရားရှင်တမရာပါတိုင်ဂိုင်းကခံသွားတာဖြစ်ရင်အဲ့တမရာချွတ်ရင်းသွားတယ်အမှန်ပဲကိုရိပဲကိုရိသူများစားရဲပေတယ်မဟုတ်ကိုရိကိုရိစားရဲပေတယ်မဟုတ်ကိုရိဘုကလေးမှာဘုကလေးမှာကိုကြောင့်ကိုအဖိုးရဲ့ကြောင့်ဟောစရောဘုတ်ကိုကိုရင်လေးရရှင်မယားအာဂန္ဓုကယဟန်ကြီးကြွလာရင်ဘုရားရှင်တော်ပရိသန္ဓစကားပြောရင်ကိုရင်ဆွန့်စီပြင်လားဆွန့်ဖုံးပေးပြီလားဘယ်မှာဆွန့်ဖုံးမလဲ
ဒီလိုမျိုးကိစ္စရေပဉ္စံကိစ္စခခမဏိယံနာကိလမတိကိလမတပိဏပါတိနစေဝရဏသင်္ကန်းလေးများဆင်ပြေလားကွာဆုံးများဆင်ပြေလားကွာလို့မေးပါတယ်ဘုရားရှင်ကဘာစကားမှမပြောတာဖြစ်ရောဆင်းရဲပါတယ်ဘုရားပြန်ပါတော့မယ်ဘုရားလို့ဘုရားပြောတာစတော်ကဟိတ်ကိုပြန်လာအောင်ကွာဘာဖြစ်တာလဲအမေဘယ်လာလဲဘာကိစ္စလာလာလဲအဲ့ကျမှစကားပြောတာမင်းကွာဘုရားနဲ့ငါကွာတိုင်နေကွာတိုင်ရမယ်လေတပည့်တော်ရှင်မယားရေးတဲ့ဓမ္မစကြာတော့ရှင်စတော်ဘုတ်ရေးတဲ့ဓမ္မစကြာပါဠိတော်နေနတရားကိုအာကုံဆောင်ပြီးရှင်မယားကိုကျေးဇူးပြန်ဆက်ခြင်းလို့လာကြတော့မလို့ဆိုပါကွာကဲဒီပေါ်ထိုင်ကွာဆိုပြီးအောက်ကနေလက်ဝင်ချီပြီးနားတယ်တဲ့ဩသာဓုပါဘုရားသာဓုပါဘုရားသူ့တမာရီနဲ့သူနေတော့နေတာပဲသဘေသိပါတယ်လေအေးတမာရီဘယ်လောက်ပဲနေနေရောက်လာလို့ရှင်တော့နေရတယ်နိမန္တိတနဝတ္တဝုဋ္ဌဝတ္တနအနာပု္ပ္ပအာဂမနရသော်ဘုရားရှင်ကိုဝိရင်္စာကဏ္ဍမှာမြတ်စွာဘုရားဝိရင်္စာပုံနာဝိရင်္စာပုံနာကြီးကဖိတ်လိုက်တယ်ဘုရားရှင်နေတယ်ဆွန့်နေခက်ခဲတယ်ဝါချွတ်တော့ပြန်သွားမယ်ဒီတိုင်းပြန်သွားရင်ဩငါဆွန့်မိတ်သွားလို့စိတ်ောက်ပြီးပြန်တယ်ထင်တာဆိုလို့ပန်ချားရတယ်ဗျာအနာပု္ပ္ပအာဂမနမပန်ချားပဲမသွားဘူးအနန္တသွားပြောလိုက်ငါတို့ခရီးရှည်ထွက်တော့မယ်ဟာအဲ့တော့မှတပြိတော့မေ့နေလိုက်တာဘုရားဘုရားပြင်ပြီးတော့မေ့နေလေတော်ရတော့မြတ်စွာဘုရားဒုက္ခရောက်လိုက်တာဝိရဇဟာဒီပြီတော့နေပေါင်းဘုရားဆုံးဆုံးလို့ကြွေးပြရစီဘုရားလို့ဒါနိမန္တိတန်နဲ့ပင့်ဖိတ်တဲ့ပုံကိုယ်တွေမှာဝါဆိုပြီးရင်ဝါကျွရင်ပန်ကြားပြီးတော့မှာဘုရားရှင်များသွားရုပ်ထုံဆောင်ရှိပါတယ်ဗျာ28ဒီဝတိဒီဝတိနေတိုင်းနေတိုင်းပုရိပတ္တပစ္စပတ္တပထမပစ္စည်းမေဇီမပစ္စည်းမလို့ယံ3ယံဆုံးမစားခင်ဆုံးဖုံးပေးပြီးစသည်အပြင်အဲ့ဒီကိစ္စတွေလည်းပြုတ်ရုပ်ထုံဆောင်တင်မာရှိပါတယ်ကွယ်တို့ရဲ့ပရိနိဗ္ဗာန်ဒေဝသေး29ပရိနိဗ္ဗာန်ဒေဝသေးပရိနိဗ္ဗာန်စံယူသိမ့်တဲ့နေ့မှာတေချာမှတ်မယ်ဟေးတတ်တတ်လို့ဝါရီများပြောတာလည်းခက်ပါလေမြတ်စွာဘုရားလေဒီလောက်မြတ်တာကြီးတာလေသုကရမထဝလေသုကရဆိုတာဝဲမထဝဆိုတာနုညံ့နာနုညံ့နာဆိုတာနုညံ့ဆိုတာမြေမှုလေအာမက်ရှရုံအာဘမ်ဘူရုတ်အာရော့ဘမ်ဘူအဲ့ဒါတွေအများကြီးပါကွာရှုပ်ချက်ခတ်နေတာပဲအဲ့တော့ဝါဥအဲ့လိုအများကြီးပဲသုကရမတ်တဝါနဲ့ပတ်သက်ပြီးတော့သုကရကတော့ဝက်ပဲမတ်တဝါကနုညံ့တာဝက်တွေစားတဲ့ကဆုံလာပြီးအာမိုးလေးဖြက်ဖြက်ယူလာတဲ့ခါမှာမှုလေးတွေထွက်လာတယ်မြင့်နူမြင့်နူလေးတွေအဲ့ဒါခေါ်တယ်လို့ဒီလိုမျိုးမာယာနာကျမ်းများကသက်သက်လောဝါရီများကရေးပါတယ်မေတ္တာတရားကိုဒီလောက်ရှည်တန်းတင်ဟောတဲ့ဖခင်သူများသားမစားလောက်လို့ဒီလိုလဲပြောပါတယ်ကိုသက်သက်လောဝါဒီပုဂ္ဂိုလ်တွေအတွက်ဓမ္မရာတိုင်းဖျားရှင်တိုင်းဖျားရှင်တိုင်းဂေါရမဖျားရှင်နေမဟုတ်ပါဘူးပရိနိဗ္ဗာန်ပရိနိဗ္ဗာန်ဓိဝတိပရိနိဗ္ဗာန်စံယူသိမ့်တဲ့နေ့မှာမန္တရတ္တဘောဇဏံသိရမှာပါမန္တလို့ပြောပါတယ်ဘာမှတတ်လို့မဟုတ်ဘူးပရိနိဗ္ဗာန်စံယူသိမ့်မဲ့နေ့၌မန္တရတ္တဘောဇဏံသာပြွန်ဆုံးအရသာရှိသောအသားကိုစာယူထုံးစံရှိပါသည်ဘုရင်ထကရာနောက်ဆုံးဆံမျက်နှာပြပါပြီဓမ္မရာဟူသည်သဗ္ဗဗုဒ္ဓံဘုရားရှင်နဲ့ဘုရားရှင်နဲ့ ਨੇ ပတ်သက်တယ်လို့ဆိုတာဖြစ်ခြင်းကြောင့်အကြမုဏိဂေါရမတိတ်တတ်ဘုရားရှင်တပါးတည်းမဟုတ်ဘဲနဲ့ဘုရားရှင်နဲ့ဘုရားရှင်တိုင်းသည်ပရိနိဗ္ဗာန်စံယူသိမ့်မဲ့နေ့မှာအသာဟင်းဖုံးပေးပြီးပရိနိဗ္ဗာန်စံယူသိမ့်တဲ့ဒါဖြစ်သည်ဒါဖြစ်ရင်ပရိနိဗ္ဗာန်စံမဲ့နေ့မှာအသာဆုံးမဲ့စားပါတယ်အဲ့အသားဆုံးစားပြီးဝမ်းတော်လာတာကတော့ဒုဂေါရမပဲရှိတယ်အချားဖရားဝမ်းတော်မလားဝမ်းတော်လာတာဒုဖရားကအဲဝိဘက်ခံစားရတာအမေရှင်ဒီမေဖရားတွေရောအသားဆုံးစားပြီးဝမ်းတော်လာလားမလားဘူးဒုဖရားရှင်ကတော့ဒါသူ့ဝိနဲ့ဝိပါကကတော့မတူဘူးအသားဆုံးစားတာတူတယ်ဝမ်းတော်လာရင်ကိစ္စဖရားတိုင်းမဖြစ်ဒုဖရားပဲဖြစ်တယ်ဒါမှခဲ့ဟုတ်ပြီနော်အဲဒုက္ခရဆရာကျင်တဲ့6နှစ်ဒုဖရားပဲဝစီကံများလို့ဝစီကံဆွဆွဲမိလို့အဲဒါကြောင့်မလို့အဲ့ဒီဝိပါကဝအကျိုးပေးကတော့ဖရာရှင်နဲ့ခံစားရတာမဟုတ်ပရိနိဗ္ဗာန်နဲ့ဆိုင်ဝန်နေမှာအသားဆုံးဖုံးပေးတဲ့ဖရာရှင်နဲ့ဖုံးပေးတယ်သို့တော့ဆုံးဖုံးပေးပြီးဝင်တော်လာတာဒုဖရားကြောင့်ဒုဖရားရဲ့ဝိပါကဝတ်ကြောင့်ဖရားဆက်ခဲ့တဲ့ကံကြောင့်ဒီလိုမှတ်ပါစတုဝိသတိကောတိတတသတသမာပတ္တိယောသမပိစိတ်တော်ပရိနိဗ္ဗာန်အဲ့တော့တံဝေကလည်းယူတော်မူကြပါဗျာဝသားဆွန်လေးဖုံးပေးမယ်အသာဝသားလို့တို့ဘုရားရှင်ကတော့သုကရမတ်တော်လို့ဆိုပါတယ်အခြားဘုရားရှင်တွေကဝသားလည်းဖြစ်ကောင်းဖြစ်လိမ့်မယ်ငါးလည်းဖြစ်ကောင်းဖြစ်လိမ့်မယ်စိတ်သားလည်းဖြစ်ကောင်းဖြစ်လိမ့်မယ်နှွားသားလည်းဖြစ်ကောင်းဖြစ်လိမ့်မယ်ကျွဲသားလည်းဖြစ်ကောင်းဖြစ်လိမ့်မယ်
满大路咱们下边标的周边亲戚嘛都过来。哎都过来嘛这话我大表送朋友的也好的不吉利嘛我大力捧你呢我捧你呢是吧的他捧啊。那周边亲戚啊都交给我自己跟你听听一下吧。我自己跟你听听一下吧。该跟你听听一下吧。哎没听听那点拼你没听听那点拼清扬。不要信我找拉的。我找拉的。你怎么办那是可以那是可以有问啥嘛的不买那不。然后一旦当一旦的一股个橄榄的话高低难用并没有送你一共大猫一年多位。你要做欧空不一不然你们生病呀干嘛看到的都是在哇里人啊。没有那边的呀也没事我带追着母个呀的病。我找的拉你的病用啊过了面这个病不买呀把你一路都标给了。这个病要你们不买不。如果不要钱的时候的不买呢我不要不进入的不露不露进入的不买弄啊进入。我们也准备给他动的大楼的。他那在多些在瓦里人啊没有那边。这样一面是一股带追着母个呀的病。看到了一年红军。我那里拉你的病用不理你们生么不买了吧一。不买呢。所以我的可以那是累的呢。可以那是累的他们把这个文章比了。不理你们有怎样吧的。哎大家这个你好表妹。这个你好表妹。我干那干的心愿。把地貌。不要要经历。不要想念不要想念也。怎么着的嘛爸爸的路爸爸。喏。哎呦。不要想念不要想念嘛怎么比怎么样路口的。这样我一动你别把的。这都是没说别人。这嘛。怎么这个波的那都够啥好的。先过年年没听见别麻烦十些个的就等我呢。哎呀不他妈妈不他妈他妈比怎么样。这样我记吧。就这样。明个拉都等我好的看嘛。路那别麻的没也没转呢我就说这样对的。就这样。这样打到新亚乌拉古东好的苏拉拉乌拉瓦拉都等我好的看嘛。那别麻的。好梦到梦面子啊这样对的。这样他妈比怎么样的说话的。哎呦好比的干嘛咋我干那你把这谁个表给的我把这把地方变不对应该是来理解别人的没有表给比吧比这不是那边的这钱你都都得要妈妈变变套你样啊子不如为了看到吧你能套你那个我可以那把路回嘛那样啊这个当然套你样啊子送机哎套你样啊子都得一杯骨的一杯骗了没不一杯骨面的嘞啥啦不念片应该离完了别走了看嘛。那说不要紧啊大吉大吉不得了大吉大吉不得了。你把他们的问题给他啥片都把地貌给变完了。你把地貌的天天上校来哪都够他被留给别人啥地嘛留没有谁的多久你说不要注意今天就收嘛偶尔啊别人都不得对抗不够把地貌都靠的。不把地貌的偶尔啊把地貌。他那巴里毛路那故事吧的那故事嘛偶尔巴里毛路面说不要读的别了母语他那巴里毛路不要信别要跟他我告诉你别要吧的也可以看你把他们的保地里卡说的这个龙地不要信你不要信你那个没有啥没有话给的这个龙嘛放他的嘛的离了的嘛的不要信呢不要信呢我把你面说不要困难你嘛的经哦困难你的经不来的这些未来的偶尔的可能是别的嘛的。你比面说别个巧呢。我在不面说别个。他说你比面说别个呢。我在不面说别个巧呢。这样嘛的这些。他说在面说别个呢可能面说别个真的嘛的这些。他说把面说别个巧了的这些。如果面说别个说伤害的这些。红楼一的叔叔来到三个月三个月三个月等三个月等送马的嘿是呀红楼一的送马的送马等等下的那的嘿喏他们看吧他们看一下吧他们看谁会的说话的他们看谁会嘛没说别的都没说别的你把他们的宝地的你把他们把他们的宝地那一把把自己的宝路把他的那他们的宝地把他们为这样的弟弟个弟弟个我说到看弟弟我在那看弟弟呀弟们你也不要比
Nuloma kani nyamu babu adi wadana kani ba. Adi wadana kani dia di. Kurubaru sesuai yang piemajin. Acha abu asa asidiru gu. Yana manuang kani ngasidiru. Wuriya. Wuriya piatamar. Kurubaru sesuai yang piemajin. Acha abu asa asidiru. Yana manuang kani ngasimuri budo wuriya. Ya kaun sondo adi wadana kani dia di. Oh. Oh nuloma kani ya rabu. Kuna rawa tama dari kaya dore nuloma kandia wiba dana cho tabi ora. Pada ma miya do dabo jeni wu. Ada miya de ka tiga na dia miya sumber. Neiba na tana ma tamiya wiya neiba na dia go. Pada ma miya yi hui bo da biya shendo di. Wada ndi horo muja go yi. Puruba ka di durwa ru wuta biya le shido do di. Papa zido yang tu miya di na wodi ma piye. Padahal turubaku wait yang orang nyaman ni sedo tu di, turubaku nyaman ni sedo tu di, sama nak kiri dah kadengku nyi zida tu yang mian di nahori macam ni, apa bapa dah kerana kudalah dah ubah nama ra, asyik dah beri wajah mana edam budana dah dana, apa bapa dah abis sinya kadengku aku tu dia aku, agerana mampu lakukan di wah macam sih jadi laga. Udalada abye manya seru bumi gaku tu dia aku, ubat nama rapi itu saja laga. Asyik dah beri orang depanan ni orang ngawa ni nyujang dia aku, pesia tau deh, mimi segu pusing saja laga. Ida ide ya tau madi, orang yang suju tu apa ya cendoi, ada na asam ama, oh wara anu dah ni beri, tiada tang wara abye, kadang tu aku tu dia aku pesia je, logo. Logi logu terhad, nama kita ubah dana bawa napi. Satu bumi ka kudu dia aku biasung si bilion. Ada depo pih mimi si, ku abi dayin pusin si ami. Iga paya cendoi, semua ama awada. Anu dah dani pih bedil, mengon serupya ini ada dulu semua vale. Anu bawa ro, anu baga ro. Pari mau kisah dawa ro. Madin nyudasa pada tamu pandan sate nadenam. Adisa adisa ayogo idam budana dadenam tadiya kara. Nuba wado durba gu kurein le masuswajin. Tugu le masuswajin. Durba gu masuswajin pichinya. Wazi duzi majulu mana wasati katila gu. Ya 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 bayi. Nuba gado durba gu kurein le menyeze. Menyeze. Madapya. Purwa gule menyung si menai sesebe, maksudnya si jin lagau kaya tu si kaya ika tila gu horo mubare. Pari mau ke aji ke apa mau ke apa itu tila tila nai. Tawaroh pari mau ke aji ke apa mau ke mian do tila nai. Tawaroh sa abih meling on ting ting song xiao jin lagau. Pari mau ke tawaroh tila nai. Inari ya tawaroh tila napa gu horo mujin pih pare. Pari mau kata nawara tila sura turi. Pari mau kata mabara tila ri. Ineri at nawara tila kasa kudora kana ineri kuting ting natila. Pada tamen som biasi ne madenyu dasa. Kan yu tong zombu we adain shi gu tijin laga. Ata som pong bila deka ma adain shi tijin aasi wa. Pari topi tila. Sata mui mu sin jere. Pirin wajin. Lekana jijin. Segu jin pokwene. Tan shin na tila. Pria pribadi itu lebih sahih saja. Tiap orang yang ada sungguh aziwa paritut tauti tilan yang ada sungguh. Kau baca, ini sungguh le. Isu pembejin di dalamnya bermasalah, mega bermasalah. Dalamnya roh ini pria pribadi dalamnya roh tiap cendu muda sahaja sebagai senyian ini. Pisah tanah itu tilan nampak kaya pihak. Panen sahaja yang ada dalam luni, uye kuat senyian atau jauh naik. Tiang mulia nisam biaya lagau. Kata bayar di dalamnya. Kulo leda apa yang ngaya? Kulo leda tu ledi, nabi lebi lau sih mabo. Lebi apa yang ngaya sero? Lingali nas sero natau. Pin natau lau wia menjuane. Kau demi ziru cawan di pin natau maka wibar. Di pin natau lau wira ni aman ni. Luri ini nak kapan ni? Panen sah daya nada nana luni wia gua seni yang terjauh nai. Tiang mui liat nisan biaya laga. Jangan lupa dok kemai ya. Ho kalang bayu biawa. Di ni alis kalang bayu zaman makan mulaar, makan mulu tiba dini jangan di ni aga. Luna alana ne wuire. Tapi ya, ti nada napi dini alih bal. Kulo lida biang aya wuire ni alih. Tago luna
Lu ni wika seni ya dojang ni gengong mui liyo ni san biyo jing laka. Di say di wibadana nyan ya chigang pa raka. Shiwa do tama pa. Di say di atbika miyan ni ayoko mabiyat yuku ato jing laka. Tama di ya wuya meren chuza ato wa ba meren. Idan idi chao ba de ya asu di. Oda nan su zu do paya shendu yi. Tadana song ama. O wada. Nu tadani bidi du. Digara dongara di. O wada pati mao pipa yi. Iwara pati mau di kandi parantabo didika ni sa lah. Kandi parantabo kandi sa di kanjian di mingala apa bebya. Ima kandi dana mingala piatwa. Mingala apa le jiwa de dode de. A mingala apa le soyo de. Di kanjian ni nai iman daimi soyo mebo. Pogo soyo pogo dana ma tila deka damari deka binya deka ni soyo mebo. Lupo aji ya di kanjian ni lah ya. Lupo aji ma jiwa dode dari soyo mebo. Apa be. Ado, sama nasi di mana kandi pelak, kandi asyik apa me? Oma, tu na peran siapa una mesti, tu na peran raga tengah sura nenek sore, cedar eh, ada tu na peran tengah duri sura dikuar eh, ni berulung berere. Turu ada video, pandai ini jawab ya, tu na peran raga mana udah ekor di tadi, tu na peran raga tengah nari ka seilu sih, aku. Sebab saya, anda mabidi bulu tamam eh, itu dikah me jauh ni. Saya ro saya yang saya ro, leh dini matu di bulu, itu dikah me payah, dikah ni tiada ko. Leka ini thare, siapa pun nak mati. Korang wari dua nak garasi dua jadi, oh pali itu siapa? Ya, woi balawat nando, dua balada, di dekati. Dikah ni sura dia ni benda biru. Jamming a Vipassati Adurao Mila Mila Adi Vipassati Aduraga Dugu Chowthara Kama Sera Bobya Bama Biyamalo Bu Bama Biyamalo Sera Jamming Adi Vipassati Aduragiya Kamiya Udlao Sera Nidago Chiyaba Lekane Chana Nidagari Gu Chaniyaba Lekane Dikana Kongan Nelu Laare Mibunga Mibunga Tiga na kongan najis nama saya mau biar, no? Bayanu magawa ada dua dua belayan no tik. Tu nando parudan wasan tamu kau wipa sedino. Nama bayan na dua belayan. Cawul lemu budik, ane lulu lemu gure, kamami. Marida winyu, palina, pati tanya uzir, ha? Tu biar sekarang tiga on. Tiga na cawul tiga na madali. Cawcian yang tiga nala mau bule, kawan nello tiga nala mau bule, bapa lu rasa ni lumai ni pep yang ini macam macam tiga nara, kau ni terdaga, apa le? Lumai ni pep macam macam lo, lumai ni pep macam macam lo, balai ni apa ti itu na use ni, ada mana? Oh serot pada balai dek, kau kalau, siapa yang balai, balai bapa lu le, dia kau home malu dia le, dia gay ni, balai ni apa ti itu na use ni, ada lumai ni pep macam macam lo tiga nara, itu apa? Cawul lembu bu, na ham bayar, na double. Cawcian yang dah lagau, double ya. Anu, na khamami tiga nama bu. Bali na pati itu na use, di dekali mana? Lumai ni semalau cahlo. Jam eh, hari lumai ku matam ini, khamia lumai ka, pobiro, akau nama dia. Jinya siu tau dah ni lumai, mana lumai ni? Tahu, ni kuten ni. Mau. Turba gua amya cua dah gua di biru, tadi ni pisau ni nyer, terasa cua ni lepo gua, penyo bala perdi bay bersaya, ini dewa kami ni bala dah perdi diri na, perancing gua bidanya dua yoda dua ubat sama di, oh di kau terasa di pini lah, baru tu dah nama terasa pini di lah ye, gua nyer gua madali ye, ha, sekarang jam ni ni, biru nuah gua di kau ni luar pusu lah ye. Nuara kau apa? Eri nuar, jangan nuar ya. Pilai deh leh. Ah, tiga yang polu rama. Tiga orang ngajau pesu biru. Longgel ada leh. Ada leh. Kau asih tu pilih. Kau ane tu tiga yang di. Miat deh. Ho ya. Naya mau ni leh. Kau asih balai kene. Ya, we belawatan tu, dua belawat di dekati. Kua agama leh ne. Anak itu tu tiga nyengu, peramankan dehilo,
ဘုရားရှင်အဆက်ဆက်တွေကအပလန်တန်ပလန်ဘုရားရှင်နဲ့ဘုရားရှင်နဲ့သူတော်ကောင်းတွေကအဲ့လိုဟောတာကွာတဲ့ကောင်းလိုက်တဲ့စကားယန်းတို့နတ်တို့ရှင်တရားမင်းမင်းဖြစ်လျက်အင်အားရှိပါလက်ကနဲ့အဲ့လိုတောင်းရတဲ့နတ်ပြည်မှာဝိပဿနာအသူရာကြီးကိုသီးခံတဲ့ကြောင့်ဘုရားရှင်ကရှင်မွန်ထောပနာပြုတယ်သီးခံခြင်းတရားကိုနတ်တွေလည်းလုပ်တယ်ပြမာတွေလည်းလုပ်တယ်လူတွေလည်းလုံးတင်ပါတယ်သီးခံခြင်းသည်မင်္ဂလာဖြစ်တယ်အဲ့ဒီမင်္ဂလာကိုအဲ့ဒီမင်္ဂလာထိုက်တဲ့ခန္တီပရမန်တဘောတိတိကဘုရားရှင်နဲ့ဘုရားရှင်နဲ့ဟောတဲ့တရားသီးခံတတ်စေ။ဂௌတံအပတိကုဇံတော့အမျက်ထွက်တဲ့ပုဂ္ဂိုလ်အမျက်မထွက်ဘဲနဲ့စစ်ပွဲတွေမှာအောင်ခဲ့တဲ့အမိုင်းနေရှိပါတယ်။အမျက်ထွက်တဲ့လူတွေကပြန်တိုက်မှဇနမင်းညာနိပါတော့ပြန်တိုက်မှနိုင်မယ်လို့ထင်ထားတာမဟုတ်ပါဘူးတဲ့။ပြန်မတိုက်ပဲနဲ့အမျက်ထွက်တာကိုသီးခံခြင်းအပြင်အောင်နိုင်တဲ့တရားတွေအများကြီးရှိပါတယ်ခန္တီဗလခန္တီအဲ့ဒီသီးခံခြင်းကြောင့်သီးခံတတ်ပါစေသီးခံခြင်းကြောင့်ပဲမြတ်သွားတာတွေအများကြီးရှိခဲ့ပါတယ်ဒါပါပဲကောတံဝရိဒ္ဓနာနဂရစီသောတောအမျက်ဒေါသကိုပယ်လိုက်တာဖြစ်ခြင်းကြောင့်ဘေသောကာလမှာဝင်နေရတာဝင်မရှိပါဘူးတပ်ပေသံဟုတ်တံဘရုတ်တံကမထသီးခံလိုက်တာသီးခံခြင်းကြောင့်မြတ်သွားတာတွေမြတ်သမိုင်းတွေရောပါဠိတော်သမိုင်းတွေမှာမြောက်များစွာရှိပါတယ်။ကြောင့်သီးခံတတ်စေမိန့်တော်ချွေလို့မိန့်ခွန်းမိန့်တော်ချွေဖယားရှင်ကဟောမှာလေဝဲတုံတရ तू ကပြန်ပြီးတော့ရတော့စေမျိုးရှင်ကနေအာနာပြန်ပြီးတဲ့ခါမှာအနောက်ဝင်နေဒိုင်းဝင်နေသူ့ကိုချောက်ချလိုက်တဲ့ပုံစံတွေခေါ်ပြီးတော့ကျုပ်တို့အမတ်တရားဗျာတဲ့ဘယင်နဲ့ပြည်သူကြားမှာမမမမနဲ့ကောင်းတင်ပါတယ်ခမရတို့နှစ်ယောက်ပေါ်ချုပ်သီးခံတယ်လို့ပြောတော့လောက်ချီပြီးတော့ကိုမြတ်ဆန်ရဲ့သူတော်ကောင်းနောက်နှုံကျွန်တော်တို့အမတ်တရားအိတ်တာမစီရနေမဖြစ်ပဲနဲ့ခမရပြန်တက်ချင်းတက်တော်လို့ဘုရားအာဏာပေးလိုက်ဟောဘယင်းကအာဏာပေးလိုက်တယ်အလုပ်တော့ခမရရေးတဲ့မဲဇာတောင်ကြီးရတုမှာဗျာဘယ်နေရာမှာဒေါသတန်နေမပါဘူးဗျာမဲဇာတောင်ကြီးစီးတွေးတွေးဒီမြည်ဝန်းလီမြိုင်တော်စီးကရွှေပြည်ဟူတာခမရဗျာဒီနေရာမှာအမတ်တွေနဲ့အမတ်တွေဝမ်းရမ်းမဲဇာတောင်ချီစီးတွေးတွေးဒီမြည်ဝန်းဒီမြိုင်တော်စီကမပောင်းနေယံပြီးတော့အဲ့တော့ခမရဗျာကျုပ်တို့ဘုံမှာဒေါသဇက်မရှိပဲနဲ့ဒီလေဗျာကျုပ်ကအနန္တသူရိယကိုအားချလိုက်တယ်ဗျာသူ့တည်တံပေးတဲ့အနန္တသူရိယသူ့သခင်ကိုသူတို့အခွင့်ကြုံလာရင်သူတာဆိုရင်ခွင့်နေပေးပြီဆိုတော့ကျုပ်ကအဲ့ဒီအနန္တသူရိယရဲ့တန်ခြင်းလေးကိုကျုပ်ကဗျာအဲ့အလင်္ကာလေးကိုမျက်ဖြည်လင်္ကာလေးကိုကျုပ်ကချိန်တယ်ပြီးသွားပြီပြီးသွားပြီလေပြီးသွားပြီအဲ့ဒါကြောင့်မလို့မင်းတို့မင်းကြီးရဲ့သူ့ရဲ့မြင်ကွင်းမြင်ခုံတဲ့ဇာလမ်းမှာမြင်ကွင်းမြင်တဲ့ဇာလမ်းမှာသူ့အပုံလေးကိုတပုံလေးကိုခွင့်ပေးလိုက်ကွာဟောသူရင်ဆရာတော်ဘုရားကြီးဩဝါဒသူ့တို့မှာဝရဆရာတော်ဘုရားကြီးဩဝါဒဒီကောင်လေးဘာလို့တင်လဲတဲ့မင်းကြီးတဲ့ခွင့်လွှတ်ခြင်းစီအမျက်ဆုံးပဲတဲ့ဟောသူရင်သာသာမင်းဆရာတော်ဘုရားကြီးတဲ့ဒီလိုပြောတယ်ဒါကြောင့်မလို့အဲ့ဒီမြင်ကွင်းအရေးမှဖြစ်တဲ့ပုံကိုကဲလွတ်စေလို့မင်းတို့မင်းကပြောလိုက်ပြီးသွားပြီလေသူမင်းသူမင်းစัจ Java TV ကိုတိုင်တယ်လိုက်တိုင်လိုက်တယ်အဲ့ဒီကောင်လေးဘာလို့ရမလဲတဲ့မောင်တော်တဲ့မောင်တော့မှသူများသက်လို့သိမဲ့ကံမပါဘူးလွတ်တယ်လွတ်လိုက်ဟောပြီးသွားပြီပြီးသွားပြီလေတောင်းခွန့်တော့ချင်းသည်ခန္တီသည်မင်္ဂလာဖြစ်တယ်မင်္ဂလာဖြစ်ရင်ជីវတ်တုတ်တဲ့သိမဲ့ခံရင်အမင်္ဂလာဖြစ်တယ်အမင်္ဂလာသည်ဆုတ်ယုတ်ပျက်စီးပါတယ်သီခံတတ်စေမိန့်တော်ချွေတရားဤတွင်ဩဝါဒပါဠိမောင်နဲ့ပြီးပါပြီဩဝါဒနုသာသနာဩဝါဒကိုဆုံးမကိုပဋိလာဘရတာကိုအဲ့ဒီကရလိုက်ပြီးဒေါသပဟာနာဒေါသကိုပယ်လိုက်ခြင်းကုဏာတိကမဟိတုတော်မင်္ဂလံဟောပြီးသွားပါဗျာကိုယ်ဆုံးမလိုက်တာသီးမခံဘူးသီးမခံလိုက်လို့ရှိရင်အဲ့ဒီဩဝါဒတွေကိုရပြီးတဲ့အရာရလိုက်တဲ့အကြောင်းကြောင့်ဩဝါဒနုသာသနာဩဝါဒကိုရလိုက်တဲ့ဆုံးမခြင်းသုံးသင်ခြင်းကိုပဋိလာဘဟိတုတော်ရလိုက်တဲ့အတွက်ကြောင့်ဒေါသပဟာနာသောတာကိုပယ်နိုင်တဲ့ကုဏာတိကမဟိတုတော်ဂုံနဲ့ရလိုက်တဲ့အကြောင်းကြောင့်မင်္ဂလာဖြစ်ပါ၏တဲ့ဒါလိုပြောတာပါတယ်ဗျာဒါလိုပြောတာပါတယ်ဗျာဒါလိုပြောတာပါတယ်ဗျာတက္ကရာများကအဲလိုပြောတော့မင်္ဂလာဖြစ်ပါ၏တဲ့မင်္ဂလံတိဟောစတိမင်္ဂလာဖြစ်ပါတယ်ခန္တီစသောစာတတ္တဩမင်္ဂလာတော့မှလဲခန္တီစသောစာတတ္တသမဏနိစ္စတတ္တနမင်္ဂလာရှိတဲ့အကြောင်းကိုဟောထားပါတယ်
အဲ့ဒါမှဗုဒ္ဓဝါဒဗရကပမင်္ဂလာတွေလို့သီခံတဲ့အကြောင်းနဲ့ပတ်သက်လို့သီခံလိုက်တာနဲ့ဆုံးမနိုင်သွားပြီအခုတို့ကဆုံးအရှင်မြတ်ကဆုံးမနေဘာလို့သီခံဒီကောင်းလေးပြန်ချအောင်မှာပေါ့သီခံမှာပြောတာကိုသောသတ္တရာလေးသီခံခြင်းပြီးနောက်ကခန္တီပလံခန္တီဟုတ်တယ်လေအဂောတံအဂောတံဆဲရခြင်းကိုလည်းကောင်းဝရဏဝရဘန္ဒနစတပ်ဖြတ်ခြင်းနှောင်းဖွဲ့ခြင်းကိုလည်းကောင်းအထုတော့မပြင်းမမနဲ့ရောအကျင်ပုဂ္ဂိုလ်တိတိထေကတိသီခံဤခန္တီပလံခန္တီရရှိသွားရင်အရှင်မြတ်သီခံခံဒီတော့သီမခံနိုင်ဘူးခင်ဗျာပြောလိုက်ရင်သောသတ္တဆုံးမတာအနာထောင်တော့မနာထောင်လို့ရှိရင်ဒေါသဖြစ်သွားဒေါသဖြစ်သွားရင်မင်္ဂလာဖြစ်သွားအမင်္ဂလာဖြစ်သွားတယ်ဆရာတို့ကတော့ထေရဝါဒဘုံတော်ကြီးဖြစ်ခြင်းရောထေရဝါဒကျမ်းဂန်ကလာတဲ့အတိုင်းပဲဟောရပါလိမ့်မယ်လက်ခံခြင်းလက်မခံခြင်းကတော့အသင်တို့နဲ့ပတ်သက်ပါတယ်ဘုရားဘာသာဘုံတော်ကြီးဖြစ်ခြင်းရောဘုရားဟောတဲ့ဘုရားဘာသာဘုံတော်ကြီးထေရဝါဒကျမ်းဂန်တွေကလာတဲ့အတိုင်းပဲဟောရပါလိမ့်မယ်ထိုကျမ်းဂန်ကိုလက်လူရှုပြီးဥပက္ခပြုတ်ပြီးတော့ဆန့်ကျင်ပြီးကြောပေးပြီးတော့ဟောလို့တော့မရပါဘူး။ကြီးညိုခြင်းမကြီးညိုခြင်းလိုက်နာခြင်းမလိုက်နာခြင်းကတော့အသင်တို့နဲ့ပဲပတ်သက်ပါတယ်။သီခံခြင်းတရားပဲဟောပါလိမ့်မယ်။သောသတ္တရာဆုံးမတဲ့စကားကိုနားထောင်တာလွဲကူရင်မင်္ဂလာဖြစ်တယ်။မင်္ဂလာဖြစ်ရင်ကြီးဝါမယ်တိုးတက်မယ်။မင်္ဂလာမဟုတ်လို့အမင်္ဂလာဖြစ်ရင်ဆုတ်ယုံမယ်ပြည့်စည်မယ်။ဒါဤတွင်နိဋ္ဌိဓမ္မပြီးခန္တီတရားကိုအကြောင်းပြု၍ဤခန္တီတရားသည်နိဗ္ဗာန်တိဤရတာဘေးဒီစိတ်ဆင်းရဲခြင်းပေရီကိုစင်းရင်ပေရီဒုက္ခရီပေရီကာကွယ်ဆောက်ရှောက်နိုင်တဲ့တရားဓမ္မများကိုချင့်သုံးလိုက်နာကြဂုံဒီဖြစ်၍ကာယစိတ်တဒုက္ခနှစ်ဖြာရကြီးဖြစ်၍ဘုရားဘာသာတို့မျှော်မှန်တန်းတရာနိဗ္ဗာန်ထိအောင်ရောက်ရှိနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်တော်တည်း